ကရှင်နေပြုတယ်ကုသိုလ်နဲ့ဆက်ပြီးတော့အနုမောဒနာတရားမနာယူမိမှာဘုန်းကြီးကတစ်ချိန်မှာအပရာစေနာကုသိုလ်တရားများပြန်လဲပြီးတော့ပွားများနိုင်အောင်ကုသိုလ်လုပ်ငန်းများနဲ့ကုသိုလ်ရှင်များကိုရှေးဥစွာဖတ်ကြားပေးမယ်။ယနေ့သာသနာတော်နှစ်2555ခုနှစ်မြန်မာကောဇာတက္ကရာ1383ခုနှစ်တစောင်းမုံလာဇန်3ရက်ခရီးနှစ်2021ခုနှစ်အောက်တိုဘာလ29ရက်စနေနေ့မှာစကိုင်းတောင်ရွာမြတ်ဆက်ကြအကြောင်းတိုင်းမှာလာရောက်ပြီးတော့ကုသိုလ်ကောင်းမှုပြုကြတဲ့ကုသိုလ်ရှင်များကမန္တလေးတိုင်းဒေသကြီးငဇွန်မြို့နယ်ငမြာကြီးအောင်သိတိရဲ့မှာနေထိုင်တဲ့အလူဒါယကာကြီးဦးချစ်လိုင်အလူဒါယကာမကြီးဒေါ်တန်းရွှေတမီးများဖြစ်ကြတဲ့အလူဒါယကာမဒေါ်ခင်မကြီးဒေါခင်မအေးဒေါခင်မစီညီမတစုတို့ဖြစ်ပါတယ်အကြောင်းရင်းခန္ဓာကမိမိတို့ရဲ့ရှင်မဆက်နွယ်ပြီးတော့မွေးဖွားလာကြတဲ့တူရတနာများဖြစ်တဲ့မောင်ပြေစုံအောင်မောင်ထက်စီသူအောင်မောင်တော်တာမင်းခန့်တူရတနာမျိုးကောင်းသုံးသုံးယောက်တို့အားတာမဏေတို့အားလျောက်ပတ်တဲ့သင်္ကန်းတပိတ်ပရိက္ခရာတန်စာခြင်းပြီးတော့တာမဏေပေါင်းတို့သူသွင်းချီးမြှောက်ခြင်းဆိုတဲ့ရှင်ပြုမင်္ဂလာဒီမင်္ဂလာကိုအဓိကအားဖြင့်ပြုလုပ်ကြတယ်ရှင်ပြုမင်္ဂလာကိုကြောင်းပြုပြီးတော့တန်ဃာတော်ပါ300တို့အာယုန်ခါမှာခောက်ဆွဲကြိုဆွမ်းနေ့လေခါမွန်မြတ်သောခဲဘွယ်ဘောစဉ်ဆွမ်းများဆက်ကလှူဒန်းခြင်းညနေခါမှာလည်းဖြောရည်ဆေးပစ္စည်းများဆက်ကလှူဒန်းခြင်းဆိုတဲ့တန်ဃာတော်ရှင်မင်းများအတွက်တနေ့တာကုန်ကြစည်းအများကိုလှူဒန်းပူဇော်ကြတယ်ပင်တန်ကတော့ဆရာတော်ဆယ်ပါးတို့အတွက်လည်းတပါးတပါးလျင်2000ကျပ်တန်ပစ္စည်းများကိုလှူဒန်းခြင်းအပြင်2000ကျပ်တန်သောနဝကမ္မပစ္စည်းဝတ္ထုများလှူဒန်းခြင်းမြားဆက်ကြအကြောင်းတိုက်ဆွမ်းပရိသာဖြင့်ဖြစ်35000ကျပ်လှူဒန်းခြင်းဓမ္မပူဇာအဖြစ်မြားဆက်ကြနိုင်ကဆရာတော်အားသင်္ကန်းတစ်စုံဖနက်တရံရက်တစ်ချောင်းနဝကမ္မ3000ကျပ်တို့ကိုလည်းပဲလူတန်းပူဇော်ကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုများကိုပြုလုပ်ကြရတယ်။ကုသိုလ်ကောင်းမှုပြုဘက်ဖြစ်တဲ့ဆွေမျိုးမိသင်္ကာများကလည်းပဲဝိုင်းဝန်းပြီးတော့လူတန်းကြရတယ်ပေါ့။ဦးဆန်အောင်ဒေါ်တင်ဝင်းရ2000ကျပ်ဒေါ်ဆန်းဆန်းဝင်းမပြုံပြုံမာတမီဟန်စာပြေဝေရှင်မိသားစုက1000ကျပ်ကိုအောင်ကျော်စိုးမရွှေရွှေဝင်းတမီးခင်ရတနာရှင်မိသားစုက1000ကျပ်ဦးအောင်ခိုင်ဒေါ်မြင့်မြင့်အေးမိသားစုက5000ကျပ်ဦးချေတောင်ဒေါ်စန်းမိသားစုက3000ကျပ်ကိုတန်းသေးတမီးမတွယ်တို့က5000ကျပ်ဒေါ်တင်စန်းတမီးမနှင်းနှင်းအေးမိသားစုက3000ကျပ်ဒေါ်ကြည်ရွှေညီမဒေါ်ခင်ကျွယ်တို့က3000ကျပ်ဦးတန်းဝင်းဒေါ်လှလှချင်းတမီးမရင်ရင်ဦးတို့က5000ကျပ်မသိန်သိန်ဦးညီမမကြည်ကြည်မိုးက3000ကျပ်ဒေါ်ခင်သိန်းတမိမဆန်းဆန်းအေးက3000ကျပ်ဒေါ်ချောစီသားကိုကျော်ဝင်းမနှင်းစိန်မိသားစုက3000ကျပ်ဒေါ်မြာဝင်းညီမဒေါ်မြာနွယ်တို့က3000ကျပ်ဆိုပြီးကုသိုလ်ပါရမီဖြည့်ဖက်ဆွေမျိုးများကလည်းပဲဝိုင်းဝန်းပြီးတော့ကုသိုလ်ပါရမီပြုလုပ်ကြရတယ်ပေါ့သီလတော်မြတ်ကိုလည်းပဲစောစောပိုင်းကစောင့်တည်ခဲ့ကြပြီပရိတရားတော်ကိုလည်းပဲမြတ်စွာဘုရားရှင်ရဲ့ပရိတရားတော်ကိုလည်းတန်ဃာတော်ရှင်မြတ်တို့ကတဆင့်နာကြားခဲ့ကြပြီပေါ့အဲ့တော့ယနေ့ဒါနသီလဘာဝနာမျိုးစုံကိုရှင်ပြုမင်္ဂလာကိုကြောင်းပြုပြီးတော့ပြုလုပ်ကြတဲ့နေ့လို့ဒီလိုကိုကိုကိုရှေးဥစွာဝမ်းသာရပါမယ်အဲ့တော့ယနေ့ရှင်ပြုမင်္ဂလာကိုကြောင်းပြုပြီးတော့ပြုလုပ်ကြတဲ့ညီမတစုကိုဘုန်းကြီးအနေနဲ့ဗာတရားဟောပေးမလဲဆိုတော့အရှင်အာနန္ဒာဤသုရှင်မျိုးဆိုတဲ့ခေါင်းစည်းနဲ့ဟောပေးမယ်အဲ့တော့ဒီတရားတော်ကိုနာယူရတဲ့အခါရှင်အာနန္ဒာရဲ့နှလုံးသားထဲမှာကောင်းမြတ်တဲ့တရားတွေဘလို့ကိန်းအောင်နေခဲ့တယ်လဲအာလောဘဆိုတဲ့စွန့်လွတ်နှင်နာခံမှုစိတ်တဲ့အာဒေါသဆိုတဲ့ကူညီရိုင်းပင်မှုဒါမျိုးလေးတွေအချင်းချင်းငဲညာမှုကူညီရိုင်းပင်လိုတဲ့သဘောအာမောဟဆိုတဲ့ယထာဘူတကြကြအမှန်တိုင်းမြင်တတ်တဲ့သဘောဒီတရားတွေရှင်အာနန္ဒာရဲ့နှလုံးသားထဲမှာရှင်တန်နေတာကိုတွေ့ပြီးတော့မိမိတို့လည်းပဲအတူယူအားကြနိုင်အောင်ဘုန်းကြီးကအရှင်အာနန္ဒာဤသုရှိမျိုးဆိုတဲ့တရားကိုဟောပေးမယ်အဲ့တော့ဘုန်းကြီးတို့လူတယောက်မှာတစ်ပင်တစ်ပင်လိုပဲတစ်ပင်တစ်ပင်မှာလည်းပဲ
စိတ်ပင်နေလူသားကိုကောင်းကျိုးပြုတဲ့တစ်ပင်နေဆိုတာခွဲခြားလိုက်ရင်ဒီနှစ်မျိုးရှိတယ်အစိတ်ပင်နေမှာရေတောင်းမြင့်ရှင်သန်ပြီဆိုရင်ဒီတစ်ပင်ကိုကြောင်းပြုပြီးတော့တတ္တဝါတွေတေကြည်ပျက်စီးနိုင်တယ်ဒီတစ်ပင်ကိုကြောင်းပြုပြီးတော့အလုံးပူပန်မှုတွေဒီတစ်ပင်ကိုကြောင်းပြုပြီးငါသားကာသမီးများဒုက္ခရောက်သွားမလားဆိုတဲ့ပူပန်ဆိုးရိမ်မှုတွေဖြစ်စေတတ်တယ်ပေါ့ဒီလိုပဲကောင်းတဲ့လူသားကျိုးပြုဖြစ်တဲ့တရက်ပင်စတဲ့တစ်ပင်မျိုးတွေကြတော့လည်းပဲရေတောင်းမြင့်အာကောင်းရင်အာကောင်းသလောက်အသီးတွေအပွင့်တွေအရွက်တွေဝေစားလာရင်ဒီတစ်ပင်ကိုကြောင်းပြုပြီးအာလုံးချမ်းသာကြရတယ်ဒီတစ်ပင်ကိုကြောင်းပြုပြီးတော့သိပ်ပြီးတော့နှလုံးစိတ်ဝမ်းချမ်းမြေကြရတယ်ပေါ့ဒီလိုပါပဲလူတယောက်မှလည်းပဲရေတောင်းမြင့်ကကောင်းတဲ့ရေတောင်းမြင့်၃ခုမကောင်းတဲ့ရေတောင်းမြင့်၃ခုဆိုပြီးတော့ရေတောင်းမြင့်၆တွဲရှိတယ်ပေါ့ဒါကိုဘုန်းကြီးတို့ဟေတုပစ္စည်းလို့ပဋ္ဌာန်းပါဠိတော်မှာတော့ဒီလိုပဲခေါ်ရတယ်အဲ့တော့ဟေတုပစ္စည်းမကောင်းတဲ့ဟိတ်က၃ပါးမကောင်းတဲ့ရေတောင်းမြင့်က၃ပါးကောင်းတဲ့ရေတောင်းမြင့်က၃ပါးဆိုပြီးတော့လူတွေမှာလည်းပဲရှင်သန်ဖို့အတွက်ရေတောင်းမြင့်၆တွဲရှိတယ်ဒါကိုဘုန်းကြီးတို့ပဋ္ဌာန်းကြတော့ရေတောင်းမြင့်လျင်ကိုသစ်ပင်ကိုစီပင်တည်းမှုထောက်ပံ့ပြုသူရေတောင်မြင့်လျင်ကိုသစ်ပင်ကိုစီပင်တည်းမှုထောက်ပံ့ပြုသူရေတောင်မြင့်ဟာတဲ့သူ့ရဲ့ပင်စည်းတွေအခက်ရွက်တွေပွင့်ထွန်းလာအောင်ထောက်ပံ့သစ်ပင်ကိုထောက်ပံ့ပြုတယ်လို့ပါပဲတဲ့ဒီလိုပဲလောဘဒေါသမောဟစတဲ့ဟိတ်အာလောဘအာဒေါသအာမောဟစတဲ့ဟိတ်တွေအလည်းပဲသူနဲ့တကွာဖြစ်တဲ့ယုံနံတရားတွေကိုကျေစုပြုတယ်တဲ့ဒါကိုဟေတုပစ္စည်းလို့ဒီလိုခေါ်ရတယ်အဲ့တော့ဘုန်းကြီးတို့လူသားတယောက်မှလည်းပဲအချင်းချင်းအနစ်နာခံလို့တဲ့စိတ်အာလောသပသဘောတရားအချင်းချင်းငဲ့ညားတဲ့သဘောအချင်းချင်းကူညီဖေးမတဲ့သဘောအာဒေါသတရားအာဒေါသရရေတောင်းမြင့်ယထာဘူတာကြကြတိမြင့်တဲ့သဘောအာမောဟရေတောင်းမြင့်ဒီတိမြင့်သုံးမျိုးရှင်သန်မှလူတယောက်ဟာလည်းပဲတကဝဖြစ်ပဲယုံနံနေဟာကောင်းကောင်းမွန်မွန်ရှင်သန်အသက်ရှင်ခွင့်ရပြီးတော့လူသားကောင်းကျိုးပြုတယ်တဲ့ကိုယ်တိုင်လည်းပဲနိဗ္ဗာန်ချမ်းသာကိုခံစားနိုင်ရတယ်ဒီလိုမှမဟုတ်ဘဲနဲ့လောဘရည်တောင်းမြင့်အနစ်နာခံလိုတဲ့စိတ်မရှိဘူးအရာရာကိုယ်ဟာပဲအသာစီးလိုချင်တယ်ကိုယ်ဟာပဲလိုချင်တဲ့ရည်တောင်းမြင့်ဒေါသရည်တောင်းမြင့်ကူညီဖေးမတဲ့သဘောမရှိဘူးငဲ့ညာတဲ့သဘောမရှိဘူးကိုယ်ဟာပဲအထက်စီးနေချင်တဲ့သဘောတရားမောဟရည်တောင်းမြင့်အမှန်တိုင်းမမြင်ဘူးကိုယ်ထင်ရာဆွတ်ပြီးတော့မြင်နေတဲ့သဘောတရားအမှားကိုမြင်တဲ့သဘောတရားဒီရည်တောင်းမြင့်တွေရှင်သန်ပြီဆိုရင်လည်းလူသားတစ်ယောက်ဟာကိုယ်ကိုယ်တိုင်လည်းပဲအပယ်ဆင်းရဲသည့်ရောက်သွားတတ်တယ်ဘဝချင်းမိဘဆွေမျိုးတွေကိုလည်းဒုက္ခပေးတတ်တယ်ပေါ့ဒါကြောင့်ဘုန်းကြီးရင်းနေအရှင်အာနန္ဒာကြီးဆုရှင်မျိုးဆိုတဲ့တရားကိုဟောခြင်းဟာယနေ့အလှဒကာမအများရဲ့တန်တန်မှာအာလောဘဆိုတဲ့အချင်းချင်းအနစ်နာခံလို့တဲ့သဘောရေတောင်းမြစ်ကလေးတွေရှင်သန်စေခြင်းလို့ဟောပေးတာအာဒေါသဆိုတဲ့အချင်းချင်းငဲ့ညားမှုကူညီရိုင်းပင်းလိုမှုဆိုတဲ့အာဒေါသရေတောင်းမြစ်တွေရှင်သန်အောင်ဘုန်းကြီးကဟောပေးတာအမောဆိုတဲ့အရှိကိုရှိတိုင်းမြင်တဲ့ယထာဘူတဒသနလို့ခေါ်တဲ့အမှန်တိုင်းမြင်အောင်လို့ဘုန်းကြီးကဒီတရားကိုဟောပေးခြင်းဖြစ်တယ်တဲ့ဒီရောက်တောင်းမြစ်တွေရှင်သန်လို့ရှိရင်အလူတကာဓမ္မတွေဟာကိုယ်တိုင်လည်းပဲငြိမ်ချမ်းလို့ပဝန်းကျင်မိသားစုဆွေမျိုးတွေနောက်ဆုံးနိုင်ငံတော်အထိကိုယ်ကနေငြိမ်ချမ်းမှုကိုပေးနိုင်တဲ့သူတော်ကောင်းတွေဖြစ်သွားနိုင်ပါတယ်ကိုယ်တိုင်လည်းပဲနိဗ္ဗာန်ချမ်းသာတည်ခံစားနိုင်တယ်တဲ့ဒီရွယ်ချက်နဲ့ဘုန်းကြီးကရှင်အာနန္ဒာရဲ့ဆုရှင်မျိုးကိုဟောပေးတာအဲ့တော့အရှင်အနန္ဒာဆုရှင်မျိုးကိုဘလို့ရည်ရွယ်ချက်နဲ့ဘလို့ဆုတွေကိုတောင်းခဲ့တယ်ဆိုတာယနေ့တောင်းနေတဲ့ဆုတွေနဲ့ဘုန်းကြီးကနှိုင်းရှင်ကြည်စေခြင်းနဲ့ပေါ့အဲ့တော့ဘုန်းကြီးကဒီဆုတောင်းခြင်းရဲ့အကြောင်းလေးအထုပ်ပတ်လေးကိုနည်းနည်းလေးပြောပြပေးဦးမယ်ဒါမှဇက်ကြီးလေသွားမှာပေါ့အခါတစ်ပါးတော့မြတ်စွာဘုရားကကန္နာကုတိဇေတဝန်ကျောင်းကန္နာကုတိပရဝုန်ထဲမှာဖယားရှင်တို့ခင်ထားတော်မူတဲ့နေရာမှာထိုင်နေတော်မူပြီးတော့ယဟန်ပရိသတ်ကိုမြတ်စွာဘုရားမိန့်ကြားတော်မူတယ်။ဒီယဟန်ပရိသတ်မှာဘုန်းကြီးတို့ရှင်သာရိပုတ္တရှင်မောက္ကလန်ဆိုတဲ့အဂ္ဂတာဝကတွေလည်းပါတယ်။နောက်ပြီးတော့ကျန်တဲ့မဟာတာဝကရှစ်ကျိတ်သောမဟာတာဝကတွေလည်းပဲထိုင်ပြီးတော့နေတဲ့ပရိသတ်ထဲမှာမြတ်စွာဘုရားကမိန့်ကြားတော်မူတယ်။ဘယ်လိုလဲဆိုတော့ဘိခဝေဣဒာနေမိမဟံလကောတဲ့ယဟန်တို့တဲ့ယခုကငါဖုရားတတ်တော်ကြီးရင်ပြီတဲ့မြတ်စွာဘုရားမိန့်ကြားတော်မူတဲ့စကားအဲ့တော့မြတ်စွာဘုရားဒီအချိန်မှာဘယ်အရွယ်ရောက်တော်မူပြီလဲဆိုတော့ဘုန်းကြီးတို့တတ်တော်50နဲ့5နှစ်ပြည့်ခဲ့ပါပြီ55နှစ်ကျော်လို့56နှစ်တည်းရောက်ခဲ့ပါတယ်ဘုရားရှင်က35နှစ်အရွယ်တော်မှာဖုရားဖြစ်တော်မူခဲ့တယ်ခုဝါတော်20ရာပြီးတဲ့နောက်
နှစ်ဆက်တော်ဝါမြောက်တတ်တော်50နဲ့9နှစ်ပြည့်ပြီးတဲ့နောက်မှာမြတ်စွာဘုရားငါဖေရအသက်ကြီးပြီယဟန်တို့တဲ့မြတ်စွာဘုရားကယဟန်တွေကိုမိန်လိုက်တာအဲ့တော့ဘာဆက်မိန်တယ်လဲဆိုတော့ဧကေစေဘေကူအီမီနာမဂေနာကိစ္ဆာမာတိဝုဒ္ဓေအင်းကြီးနာကိစ္ဆန္တိတဲ့ငါဖေရမှာပြုစုလုပ်ကြွေးမဲ့ယဟန်ကအမြဲမရှိဘူးတဲ့ဘုန်းကြီးတို့ဖျားရှင်40နဲ့9နှစ်တရင်သုံးတဲ့အထက်မှာပထမဝါရုံ20တရားရှင်တတ်တော်50နှစ်အတွင်းမှာဘုရားရှင်ကိုပြုစုလုပ်ကြွေးတဲ့ယဟန်အမြဲမရှိပါဘူးတခါတရံရှင်နာဂတမလာမထေရပြုစုပြီးတော့တခါတရံရှင်နာဂိတမထေရပြုစုပါတယ်တခါတရံရှင်ဥပဝါနာထေရှင်သူနကတမထေတို့ဟာပြုစုခဲ့တယ်ပေါ့နောက်တခါတရံကျရှင်သာရိပုတ္တရဲ့ညီတော်ဖြစ်တဲ့ကိုရင်ကြီးဖြစ်တဲ့အရှင်ရှင်ဆောင်သားကပြုစုပြီးတော့တခါတရံမှာရှင်သာဂတမထေရှင်မေဂိယမထေ ဒီလိုပဲလှင်းတဲ့တယ်လို့ပြုစုတော့မြတ်စွာဘုရားမှာအမြဲတမ်းပဲကောင်းကောင်းမွန်ပြုစုမဲ့တပည့်မရှိဘူးတဲ့ဒါကိုကြည့်ပဲပြီးတော့ယဟန်တို့တဲ့ငါဖရာကိုတချို့သောယဟန်တွေကပြုစုလို့ကြွေးတဲ့အခါငါဖရာကဒီလန်းကသွားမယ်ဆိုရင်သူတို့ကအခြားသောလန်းကသွားကြတယ်တဲ့ငါဖရာရဲ့စကားကိုနားမထောင်ကြဘူးနောက်ပြီးတော့ဧကေစေမရှင်ပတ္တစီဝရနိခိပန္တိတဲ့ တချို့ယဟန်တွေကငါဖရာရဲ့တပိတ်တင်ငန်းတွေကိုသူတို့နဲ့သဘောမတူဘူးဆိုတာနဲ့တပြိုင်နက်မြေကြီးပေါ်မှာချပြီးတော့သူတို့လိုရှိတဲ့လန်သွားကြတယ်တဲ့ငါဖရာမှာတပါးတဲ့တပိတ်တင်ငန်းတွေမြေကြီးပေါ်ချခံရပြီးတော့ကြံနေခဲ့တယ်တဲ့မရှင်နိဗ္ဗတုပဋ္ဌာကံဧကံဘိက္ခုံဇာနာထာတိတဲ့ဒါကြောင့်ငါဖရာအတွက်ခုသက်တော်လည်းပဲ55နှစ်ပြည့်ပြီငါဖရာကြီးလာခဲ့ပြီ ဒါကြောင့်ကြီးလာတဲ့အတွက်ငါဖရာအတွက်အမြဲတမ်းပြုစုလုပ်ကြွေးမဲ့ယဟန်တပါးကိုတင်းတို့စီမံပေးကြလို့မြတ်စွာဘုရားကယဟန်တွေကိုတောင်းခံလိုက်ပါတယ်အဲ့တော့ဘုန်းကြီးတို့ဖရာရှင်လေလောကဒဏ်နဲ့တွေ့ကြရတာပဲဘုန်းကြီးတို့တခါတည်းမှာလောကဒဏ်ဆိုတာငါမှတွေ့တယ်ငါမှဆင်းရဲတယ်ဒီလိုသွားမတွေ့နဲ့မြတ်စွာဘုရားလည်းပဲလောကမှာယုံကြည်အားဖြင့်အတူမရှိတဲ့ဖရာရှင်ဉာဏ်တော်အားဖြင့်အတူမရှ
Pokaran in a Tuya Rave. Ero, the Kadian Yasavia, Balu Tuya Lesuro, Poidu, a Karabama, Yasaviaha. A Sienaga the Malamatine, Kodala Dinema, Didasari, Juarebo, Sienaga the Malamatia, now like Yaham Chine, the waiting and in Yasavia do as you get a po. Tanea Yodo Poidu, Languele de Kuto had tweeted. Languele de Kuto had tweeted, Sienaga the Malamatia, Pshalangu the Bojare. Dilo Yasavia, Dilanga Dwajaya Omalu shouted. Yasavia got Dunyone Langa under the Mialone to Shihane. Dilanga Dwaja Zulu, Yasavia, Menjaro Mure, Yasavia, under the Kin at Langu, Nyonjaro Murebo. Time is Nagata Malamatia, do a Dilangu Dwani Jazro, Yasavia, Dilanga with Dwajaya Omazu B, Donjain Dining, Yasavia, Pian shouted. Yasavia Leve, Donjain Dining, Yan, Eddie Langa Madohane. Dilanga Dwaya on Lu Pian Bido, Yasavia, Donjin Dine, Menjaro Mugevare. Ero Dilu Menjaro Mudo, Sienagata Malamatia. Yasavia, Sienpia, Chuajin, and Juaba, so that the bomb unit, Yasavia, yet the baiting and ego, Eddie Lamoma, Mijibo, Macha, Bido, to a Chelanga, Dwagevare. Ero Yasavia, Dilanga, under the Side, Lu, Palu, Mamenjara, Lesuro. Tegelu menjala lusi in leve, nagata mala matia, palubian shaum lezero, under the meshiba upia. Bea meshiba wulu, bianbido shaumave. Dilu shaula lusi in boidu, damina gilaino, dizaga, yu yu temi me, yeswa pia ye, tepenu da nyendo, so galai de the wop, chedwame, dazo in boidu, a biga, teji doavi. Yeswa piaga, tepenu da nyene, dido mulu, dilanga dwaya on. Eri langa under the shide lu biolai lucien, dua meshiba wulu bian bio in Yasavia, Bama Matiba wulu, debia di the boy yautawar. Ero go biolai de Zagaye, and Nadebia, Yasavia, Sogavida, Pietuaware. Dazo in Bapia lezero, Sabima poinu, Takadia, Yasavia, Boma Sogade, Puguri, a shin lenene. Gauni vari, Konase Konavia, Gue Bido, a de zune, de dejayavare, Yasavia, Sogade Puguri, Tamuri, Pieta debo. အဲ့တော့မြတ်စွာဘုရားကဒါမျိုးပြောလိုက်ရင်စော်ကားလို့ရှိရင်သူ့မှာပြည့်တယ်ပူကြီးလိုက်မယ်ဆိုပြီးမြတ်စွာဘုရားကပါမမပြောလိုက်ဘူးနောက်တစ်ချက်ကသူ့မှာလည်းပဲကံကြမ္မာကအကုသို့အကျိုးပေးခြင်းကရောက်လာတယ်မြတ်စွာဘုရားဘယ်လောက်ပဲတားတာသူ့ဟာမြတ်စွာဘုရားပြောတဲ့စကားကိုနားမထောင်ဘူးသူသွားခြင်းနဲ့လမ်းကိုသွားမှာပဲ
အဲ့တော့ဒီအကုသို့အကျိုးပေးတဲ့အချိန်ရောက်လာပြီဆိုတော့မြတ်စွာဘုရားလည်းဘာမှမတတ်နိုင်ပါဘူးအဲ့တော့သွားတဲ့အခါဘာလုပ်လဲဆိုတော့ခိုးသားငါးယောက်ကမင်းပြမင်းထန်လေးတင့်ပြီးတော့လမ်းမှာလူရက်နေတဲ့တခိုးတွေကသူတို့လူရက်မဲ့ပုဂ္ဂိုလ်တွေကိုစောင့်နေတဲ့အချိန်မှာယဟန်တပါးလာတယ်ဆိုတော့စိတ်တွေကတော်တော်ဆိုးသွားကြတယ်သူတို့လူကျင်နာကပစ္စည်းလူကျင်နာခုလာနေတာကယဟန်လူတို့သူတို့ဘာမှရမှာမဟ
ောင်းနေပါတွေရိုက်ခွဲတယ်။မြေတပိတ်တွေရိုက်ခွဲတယ်။နောက်ပြီးတော့သင်္ကန်းတွေစိတ်စိတ်မောမောဆုပ်ဖြဲပြစ်တယ်။ဓာတ်နဲ့ခုတ်ပြစ်တယ်ပေါ့။အဲ့တော့ယဟန်မှလည်းပဲခေါင်းကသွေးတွေစီးလို့အဲ့ဒီချိန်မှာခိုးသားတွေရဲ့ယဟန်ဖြစ်တော့အသေးတော့မတက်ပါဘူး။ဒီလိုနဲ့မြတ်စွာဘုရားကိုတရိယာပြီးတော့ပြန်သွားတယ်မြတ်စွာဘုရားကလည်းတနာတော်မူလွန်းလို့ကြွတော်မူဘဲနဲ့သူ့ကိုတစ်ပင်တစ်ပင်အောက်ကနေစောင့်တော်မူတယ်တဲ့ဘုန်းကြီးတို့ဘုရားရှင်ကဒီလောက်ထိကရုဏာကြီးတယ်ကိုယ့်ပေါ်မှာပြစ်သွားတဲ့ပုဂ္ဂိုလ်ကိုပဲပြန်လာလို့ရှိရင်မြတ်စွာဘုရားကြည်ပြူစွာခွင့်လွှတ်နိုင်တယ်တဲ့ဒါတွေကဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေတည်ထားရမယ့်အချက်ကလေးအဲ့တော့ငါဘုရားတင့်ကိုဒီအရေးကိုမြင်လို့ငါဘုရားပြောတာလို့အဲ့ဒီကျမ်းမှာမင်ကြားတော်မူခဲ့ပါတယ်အဲ့တော့မြတ်စွာဘုရားကမာကရုဏာတော်ရှင်ဖြစ်တဲ့အတွက်ဒီယဟန်ကိုခွင့်လွှတ်ခဲ့ပါတယ်အဲ့တော့ဘုန်းကြီးတို့စဉ်းစားကြည့်နော်သုံးလောကထွတ်တာမြတ်ဖုရားလောကမှာအတူမရှိတဲ့မြတ်စွာဘုရားတော်မှာတခါတရံကိုယ်စကားနားမထောင်နေတဲ့ယဟန်နဲ့တွေ့တဲ့အခါတပိတ်သင်္ကန်းကြီးမြေကြီးပေါ်မှာချပြီးတော့တပါးတဲ့ဒုက္ခရောက်လို့ဘုရားရှင်ကိုတော်မြတ်လေဒီလိုလောကဒဏ်ကြီးတွေ့ကြုံခဲ့ရတယ်တဲ့ဒါကြောင့်ငါဘုရားအတွက်အမြဲတမ်းပြုစုမဲ့ယဟန်တပါးကိုတင်းတို့စီမံပေးကြလို့မြတ်စွာဘုရားကတောင်းဆိုခဲ့တာပါအဲ့တော့တခါတရံကြတော့လည်းပဲရှင်မေဂိယတို့လှုပ်ကြွေးပြုတဲ့အခါလဲမြတ်စွာဘုရားဒီလိုပဲပြောမရဆိုမရနဲ့ဘုရားရှင်ကိုယ်တော်မြတ်ကတိကောက်ဖြစ်ခဲ့ရတာလေးတွေရှိပါတယ်ဘယ်လိုလဲဆိုတော့ခါတပမြတ်စွာဘုရားရှင်ကိုယ်တော်မြတ်စာလိကာမြို့ရဲ့ဤစာလိကာတောင်ကကြောင်းတစ်ကြောင်းမှာတရင်သုံးတဲ့အချိန်ရှင်မေဂိယပြုစုလှုပ်ကြွေးတယ်ပေါ့အဲ့ဒီအချိန်မှာအရှင်မေဂိယခွင့်ပန်းပြီးတော့ဇန်တုရွာတဲ့ကိုဆုံကန်းကြွဆွန်းစားပြီးတဲ့နောက်ကိမိဂါလာဆိုတဲ့မြေကမ်းဘေးကနေလမ်းလျှောက်လာတဲ့ချိန်ရှင်မေဂိယဘာတွေ့လိုက်တယ်ဆိုတော့တရေဥယျာဉ်တစ်ခုကိုတွေ့လိုက်တယ်။အော်ဒီတရေဥယျာဉ်ဟာတိတ်ပြီးတော့ပျော်စရာကောင်းတာပဲ။တိတ်ပြီးတော့ကြည်နူးစရာကောင်းတာပဲ။ကမ္မထံအားထုတ်လို့တဲ့အမျိုးသားအတွက်ကမ္မထံအားထုတ်ဖို့ရာတင့်တော်လိုက်တာတဲ့။ငါ့ကိုမျက်စွာဖျားမြန်ခွင့်ပြုခဲ့ရင်တော့ဒီတရေဥယျာဉ်ကိုလာပြီးတော့ကမ္မထံအားထုတ်ရရင်ကောင်းပါပဲလို့ကြံစီပြီးတော့မြတ်စွာဘုရားထံလေရောက်ရောကြောင်းလေပြန်ရောက်ရောမြတ်စွာဘုရားကိုခွင့်ပန်လေပေါ့အကြောင်းကျိုးတွေလျှောက်တယ်။နောက်ဆုံးမြတ်စွာဘုရားတဲ့မြတ်စွာဘုရားကတော့ခွင့်ပြုမယ်ဆိုရင်တပည့်တော်ဟာတရားဥယျင်ကိုကမ္မထံအားထုတ်ဖို့သွားလိုပါတယ်ဘုရားလို့ခွင့်ပန်ခဲ့ပါတယ်။ဒီတော့မြတ်စွာဘုရားကပါမင်ကြားတယ်ဆိုတော့ယဟန်နဲ့မေဂိယတဲ့ခုချိန်မှာငါဘုရားတပါးတည်းဖြစ်သေးတယ်အဲ့တော့အခြားသောယဟန်တပါးလာတဲ့တိုင်အောင်စောင့်ပါဦးလို့မိန့်ကြားတယ်။အဲ့ဒီချိန်မှာစာလိကာတောင်ကကြောင်းမှာမြတ်စွာဘုရားကရှင်မေဂိယနဲ့နှစ်ပါးတဲ့တရင်သုံးတာမြတ်စွာဘုရားအတွက်မျက်နှာသေးရီတို့ဘားတို့ရှင်မေဂိယကစီမံပေးတာတပါးတဲ့ရှိနေတာကိုမြတ်စွာဘုရားပြစ်ပြီးတော့တရားထုတ်ခြင်းပါတယ်လို့ရှင်မေဂိယကလျှောက်တယ်။မြတ်စွာဘုရားကတားတော့ရှင်မေဂိယကပြန်ပြီးတော့လျှောက်တယ်။မြတ်စွာဘုရားတဲ့မြတ်စွာဘုရားကအထက်မှတ်ကိစ္စအတွက်ပြုပြီးတပါပြီပြုပွဲကိစ္စမရှိတော့ပါဘူး။ပြုပြီးတဲ့မကိစ္စကိုလည်းတဖန်တူပွားအောင်လုပ်ဖွဲ့မရှိတော့ပါဘူးတပည့်တော်မှာတော့တဲ့ထက်မှတ်ကိစ္စအတွက်ပြုပွဲတွေရှိပါသေးတယ်ပြုပြီးတဲ့ကိစ္စအတွက်ထက်မှန်တူပွားအောင်ဆောင်ရွက်စရာကိစ္စတွေရှိပါသေးတယ်ဒါကြောင့်မြတ်စွာဘုရားအနေနဲ့ခွင့်ပြုမယ်ဆိုရင်တပည့်တော်ဟာတရားဥယျာဉ်သွားပြီးတော့တရားထုတ်လိုပါတယ်ဖေဟာလို့၃ချိန်တိုင်တိုင်ပြန်ပြီးတော့လျှောက်တယ်ပေါ့အဲ့တော့၄ချိန်မြောက်ကြတော့မြတ်စွာဘုရားကမေဂိယတဲ့ကမ္မထံအထုတ်လိုပါတယ်လို့ပြောနေတဲ့တဲ့ကိုငါဖုရားကဘလို့ပြောရတော့မှလဲတဲ့။သွားရမယ့်ချိန်ကိုတင်းရတာသိပါတော့ဆိုမြတ်စွာဘုရားအရှုံးပေးလိုက်တယ်အလျှော့ပေးလိုက်တယ်ပေါ့။ဒီတော့ရှင်မေဂိယလည်းပဲမြတ်စွာဘုရားတန်းရှိခိုးပြီးတော့တရားဥယျာဉ်ထဲမှာသွားတယ်။ဒါပေမဲ့တရားအာမထုတ်ဖြစ်ခဲ့ပါဦး။တရားဥယျာဉ်ထဲမှာတစ်ပင်အောင်ကြောက်ဖြာပေါ်ထိုင်လိုက်တယ်တဲ့ပြိုင်နဲ့ယဟန်စိတ်တီပြောင်းပြီးတော့သူကသူရှင်ပြန်စိတ်တီဝင်လာပြီးတော့မောင်မတွေနဲ့မိဖုရားတွေနဲ့ဒီလိုနေတာတွေမြင်တယ်ဒီတော့လောဘတွေဖြစ်လို့နောက်တခါခိုးသားနှစ်ယောက်ကိုတယောက်ကိုသိမ့်မိန်ပေးတာတယောက်ကိုထောင်သွင်းအကျဉ်းချတာဒီလိုအတွေးတွေဝင်လာတော့သူ့မှာဗျာပါရဝိတက်ဝိဟိန်သာဝိတက်ဒီလိုဝိတက်တွေမကောင်းတဲ့အကျဉ်းစီတွေဖြစ်လို့လောဘတွေဒေါသတွေဖြစ်နေတယ်ပေါ့အဲ့တော့နောက်ဆုံးတော့သူဟာအံ့ဩပြီးတော့ငါတရားတရားနဲ့ဖြစ်နေပါလေရဲ့နဲ့မကောင်းတဲ့အကျဉ်းစီတွေဖြစ်တယ်တရားထုတ်လည်းမရဘူးဆိုပြီးတော့
ဒီတည်းရဲ့ဥယျာဉ်ကိုစွန့်ပြီးတော့မြတ်စွာဘုရားဒီတစ်ခေါက်ပြန်သွားပါတယ်မြတ်စွာဘုရားလည်းကြည်ကြည်ပြီးပြီးလက်ခံပြီးတော့တရားဟောခဲ့ပါတယ်အဲ့တော့ရှင်မေကြီးကဘာဖြစ်လို့အဲ့ဒီဥယျာဉ်နဲ့ရောက်တော့အာကုသူစိတ်တွေဖြစ်တယ်လို့မေးရင်ရှေးတုန်းကဘဝ 900ရှင်ဘုရင်ဖြစ်ခဲ့တော့ရှင်ဘုရင်စိတ်တွေပေါက်ပြီးတော့သူ့မှာအာကုသူအကျံစီတွေပဲဖြစ်ခဲ့တယ်တရားအားထုတ်လို့လုံးဝမရခဲ့ဘူးမြတ်စွာဘုရားလည်းပဲဒီအကြောင်းကိုမြင်တော်မူလို့တားမြစ်တော်မူခဲ့တာဒါပေမဲ့မရခဲ့ပါဘူးအဲ့မှာမြတ်စွာဘုရားတပါးတဲ့ချန်ခံပြီးတော့နေခဲ့ရပါတယ်တပါးတဲ့နေခဲ့ရတော့ဘာဖြစ်မလဲမျက်နှာသိရေးကိုယ်တိုင်းလှုပ်ရတယ်သင်ငန်းကိုယ်တိုင်းရှိုးရတယ်
ကျွန်တော်တို့ကိုယ်တိုင်ကိုယ်တော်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 ကိုယ်တိုင်ကိ
then Simon Bejava, look, yes, of Yaga, Majiare, Duncan, like it. Erojan, I see near Jidima, then we got it, Chico, Yavare, then Mat, then we gabble. Tajamojani, Ludagata Marine, Diana, Breta de Leve. Mimi do Leve, Locatane, Tuya Mave. Been let the Moderarego, Tualushi, Papimili, Linden, Leden, Daria, Tuya, Tones and Diluve Logare Mat Navy, so in Logaran Diaria, a gongsu Tuya Mave. Chandare den, go boma lululala, a gong biore, Dilu Logaran in eleve Tuya me, Decadian go boma, Mahomadea, Chupe, Bido, Gondeca Jaung, Biorarine, Tuya me, Decadian Gunama, a Chanyan Machida. Damu in eleve tuyam, Senya Tokari in eleve tuyam, da Logarema, Nelusin, Logaran Zuram, Yasovia, Dong, Shangwelu, Malubu, Siani, Matan, Wiga Jarepo, Taja Mimiru, Nategelu, Logaran in a Twitchung, Gelusin, one in Isia Malubao, Gongne Logaran, Chandare Logaran in a Twee, Nyojuan, Nyojuan, Mepipu, Yiji Pare. The Cadian Sura Logaran, Magone Logaran, Senior Logaran in a Dui, Yena de Line, one nipple, Mepsipu, Yiji, Daham Yaswa Piatama, Dijon Yi Daya de Dabe, Narua, Bamule, Logaran, Gujanjan Kanaima, Mingla de Apside, Ke Alome, Leochi, like so like. Benle the Modera, Tuala Ya, Manswa Line, Dijon Ye. Benle the Modera, Tuala Ya, Manswa Line, Dwejo Mie, Loga Dwema, Jinle Ya, Manswa Logaran, Dwejo Mie, Loga Dwema, Jinle Ya, Manzwa Logaran Dwejo Mie Payado Ma Dwejo Ya Duga Ba Mule Payado Ma Dwejo Ya Duga Ba Mule Tajang Logaran and Dwidung De Kama, Podada Logadan, May Satan Yeda Nagan Badi, Eden Mingla Modaman, Gongne Logaran and Dwin, Leve He Hane, Nyoja, Nyoja, Mepipu, Pilusin, Amingla, Pieto Sura Logarani, Senior Logaran in a Dwijon De Kama, Leve, Mienna Dilin, One Ebella Mepine, Pilusin, Amingla, Pieto Hadde, Tajang Gongne Logaran and Dwijon Leve, Bumam and Nina on Josa Yare. Senior Logaran at Dule, Pomame, Josiah, Yasopia, Dogma, Logarani, Dwijunya Dida, Marua, Bamuli, Paramishini, don't Dwijunya Dida, Dua, Bamule, Lu, Kunaga Jana, Simiji, Tamatan, we got water, then we got you, Pido, Logarango, Janjan Kanayon, Josiah Vare, Dama, Mingla Shide, Mingla Biware, Muda, Mudami, Pipale, Aimbama, Mingla Shibazi, Lu, Sambogli, Cheyo Nero, Mingla Zura, Shima Lava, Sitaga, Diga Jare. Aram Yasavia, Dilu Logaran in a Dwijon Yare, Ja.
နောက်ပြီးတော့ငါဖျားအတွက်အမြဲပြုစုမယ်ခြင်းဟန်လိုအပ်တဲ့အကြောင်းစီမံပေးဖို့ကြောင့်မင်းကြားတော်မူတော့အဲ့ဒီပရိသတ်ထဲမှာထိုင်းနေတဲ့ရှင်သာရိပုတ္တဂုရုမြတ်ကလက်ဦးချီပြီးတော့မြတ်စွာဘုရားကိုလျှောက်ပါတယ်ဘယ်လိုလဲဆိုတော့မြတ်စွာဘုရားတဲ့တပည့်တော်အနေနဲ့တသင်ချင်းနဲ့ကဘာတသိန်းကာလပဲလို့မြတ်စွာဘုရားကိုတောင်းတပြီးတော့မြတ်စွာဘုရားကိုကြည်ညိုလွန်းလို့မြတ်စွာဘုရားကိုဖူးမြော
tapi dia baca, biasa lojui lah. Tengok orang mula punya suapi ada, dah jauh punya suapi aku piara tapi dia lojui piara si, lojui pun juga piara lo sendiri boda ga, show thagai bare. Erom punya suapi aga bah menjarah mudah lezuro, elan dari boda, jadi dia yang tuan wihara di, adunya iwa me dari dia. Dewa Owaro Bodhana Owara Trito Namidya Ubataka Gishan Atiti Bdekhi Bhi Nyaswabhya Menchajya Chakaliya Tari Bodhara Ten Piusu Lojwebu Maten Dovavu Tari Bodhara Peje Mave Ten Yau Nene Ten Sini De Yeha Ngapya Siddhalu Vave Ngapya Mishibu Lu Pyolu Meyao Ten Ngapya Ye Goza Pshite Ten Sini De Yeha Seichaya De Ngapya Sini De Luve Tensi ni lu cing, ngapia masih bau lu, piolu gu, maya bau dari bau dare. Tawa owaro bau dana, owara dari dore. Tenye semua owara ha. Piyasi ni ye semua owara ni, tetete jawa de. Dajang tensi ni bu lure de. Nama dia ubataga gizan atiri bdeki bi. Dari bau da daya dendi mengapia a. Ubataga gizan juzu lu juwe gizadi na ati masih bau. Idi itu bagawa donloga doda sendo miapeyadi, padeki bi si yego kongsua miendo muiy dah miendo muge babi dari. Ramya swabiaga taribau dare, ten biusu lojibu maten tau de. Ngapia masih bi me ten si ni de ya ngapia si dulu babe de alung si caya de ten ye somaria le piasa ni ye somane tadu pi ni de dajang ten yang ngapia u biasa melujui bane biasa lujui bane melubau dari boda lu menjaro muge bar erodinia masih dari boda ye si de cino si dari boda zora miasa piara de cawla lau so biro perniban sanwen doa gaya bar tadu ale cini babi. Kukurang datu jini wali ini, Nyaswa Piyahu, Piusu Lujui Piyazi, Piusu Lujui Kuen Bepa Zoro, Sintari Buddha ya Sita. Mimi ya Jezu Sini Bo, Nyaswa Piyahu Bo, Belau Leza Gede, Belau Mienu Gede, Dali ya, Sini Ludhagara Mari, Atuyu Ame, Chakalere. Poyito lewe di daime, Poyito kurang lewe, Nyaswa Siyaro wa, Mero Iwu Piusu Lujui Ba, Gangkong Ong, Lupa banyak tapi malu kan dia lure sebiro Swiziria ni kobiro meroyu dijau mutabir. Poniru ni netan ni mea biasa lojue gaya lepo. Dah turukau ni lula re seite. Sendari boda roye seite. Taja mimiru malabe miba si ni re miba si ni nampete paluam le miba sahun ni ye bile on lupe ya me re dah dece. Sahun ni ye bile on lupe yo ne dahon cebila macire bau miba sechan dao. Kudumah biudi deh miba biulaong, tiap matang biudi deh miba, tang biulaong, si macam dah deh miba, si macam dah lau, dah mule di, kuni sanggup biaya mele, dah tu dia cebo. Ero kurang malu naik lebe, dikejar liria, kurang biusu bare, kucing dari boda cili, tado cini dah doma. Nyesal biau tu biusu lojue bah mele, biusu lojue pun biwa sura, tu lokau ni ya, kuti layau biusu lojue dah, tay biro lola jare. Tajamu mimiru lebe, mimiru ye mungkin ni si dia kaima. Nampak ni sahun ni bilang lebih ame, nampak ni sechan awang tabi ame, nampak dong lucu ni kudu liriku kuat ni biro, kongja kan biro, mademi masombami, pawam agumi, dana ni mian alam kudu liri lebih naima. Mimiru ma Yesus saya yaude sura dalih dengan zajuzia kau nebo, kucing dari boda ye seite ha, tamu seite, tato cini bi me biusu lucu pun utangge le. Daga sendari boda baga sudaunga tungda wiban piara bo. Poinu miaswa piara baga ciro mulusian lebe miaswa piara manage mansure si mankan gue mu tuju siya tika ne. Ero sendari boda ha leyong desu aku yare tebiji pite.
တကယ်လို့မြတ်ရှင်သာရိပုတ္တာကိုပြုစုလုပ်ကြွေးခွင့်ပေးမယ်ဆိုရင်ဘုန်းကြီးတို့အခြားနေရာဒေသတွေမှာလေဟင်းကုန်မယ်တဲ့ခုတော့ရှင်သာရိပုတ္တာကိုမြတ်စွာဘုရားကယုံကြည်တဲ့စိတ်ချတယ်အလုပ်ကြွေးမခိုင်းဘူးဒီတော့ရှင်သာရိပုတ္တာရောက်တဲ့နေရာမှာမြတ်စွာဘုရားရဲ့ကိုယ်စားတာဝန်တွေကိုထမ်းဆောင်တယ်တရားတွေကိုဟောတယ်လူတွေလိမ္မာရေးချရှိအောင်ဆောင်ရွက်ပေးတယ်နိဗ္ဗာန်ကိုပို့ပေးတ
ဖြစ် လာ လို့ ရှိရင် ဘာ လဲ ဆို တော့ ဒီ ပုဂ္ဂိုလ် က ဆွမ်း ကြောင်း မှာ လုပ် တယ် ဆွမ်း ကြောင်း မှာ လုပ် တဲ့ ပုဂ္ဂိုလ် ကို စာ မချ ရ ကောင်း လား ဆို ပြီး အပြစ် မ တင် သေး ဘူး ငါ အပေါ် ကြ တော့ ပြုစု မ လုပ် ကြွေး ဘူး ဒါ မျိုး တွေ သွား ပြီး တော့ မ မြင် သေး ဘူး နော် ဒီ လို ပဲ ဘုန်း ကြီး တို့ မိဘ တွေ လည်း ပဲ ဒီ တိုင်း ပဲ သူ က စီး ပွား ရေး ရှား နေ တယ် စာဝန် ပြေး လျောင် လုပ် ပေး တယ် ဆို ရင် ကြံ တဲ့ တယောက် က ငါ က တက် နိုင် တယ် မြတ် ပြုစု လုပ် ကြွေး မယ် ဒီ လို စိတ် တက် လေး တွေ မွေး ရ တယ် ငါ က ပဲ ပြုစု လုပ် ကြွေး ရ တယ် သူ က တော့ စီး ပွား ရေး ရှား တယ် तू ပဲ ပြုစု လုပ် ကြွေး တယ် ငါ က တော့ စီး ပွား ရေး ရှား ရ တယ် ဒါ မျိုး တွေ အပြစ် မ မြင် အောင် မြတ် စွာ ဘုရား ရဲ့ စီမံ မှု က သူ့ နေရာ နဲ့ သူ ဒူး နေရာ သူ တော် နေရာ တော် ဆို တဲ့ သဘော အတိုင်း မြတ် စွာ ဘုရား ရှင် သာရိပုတ္တ ကို ပြုစု လုပ် ကြွေး ခွင့် မ ပြု တာ ဟာ သာသနာ တော် ကြီး ရှေ့ ဖို့ အတွက် တတ္တဝါ တွေ အားလုံး တရား သူ ရ ဖို့ အတွက် တတ္တဝါ တွေ အားလုံး ရဲ့ အကျိုး စီး ပွား ချမ်း သာ အတွက် ပြုစု လုပ် ကြွေး ခွင့် မ ပြု တာ တဲ့ ဘုန်း ကြီး တို့ ပုထုဇဉ် တွေ ဆို ရင် တော့ အာ ကောင်း တာ ပေါ့ ပြုစု လို့ မိန် ပေး မှာ ပဲ အခု တော့ မြတ် စွာ ဘုရား သာသနာ ရှေ့ ဖို့ အတွက် တတ္တဝါရီရဲ့ ကောင်းကျိုး လိုလားတဲ့ အဲ့ အတွက် ရှင် သာရိပုတ္တ ဒီ မှာ ပြုစု နေ လို့ ရှိရင် အခြား နေရာ တွေ မှာ လင်းဟင်း မဲ့ အတွက် မြတ် စွာ ဘုရား က မ ပြုစု ခိုင်း ဘူး တဲ့ ဒါ လည်း ဘုန်း ကြီး တို့ စီမံ ခန့်ခွဲ မှု ပညာ ရ ဒါ လေး တွေ ဟာ တွေ့ယူ အားကြ ရ မယ် အချက် ကလေး တွေ ပေါ့ အဲ့တော့ ဒီ လို တွေ့ယူ အား ရ မယ် အချက် ကလေး တွေ ကို ပြော ပြီး တဲ့ နောက် မှာ ရှင် မောဂ္ဂလံ လည်း ပဲ ဘုန်း ကြီး တို့ ထ ပြီး တော့ ရှောက် ထား တာ ပဲ သူ လှုပ် ကြွေး ဖြစ် ရ စေ ဒီ လို နဲ့ ဘုန်း တို့ ရှစ် ကြိတ် တော့ မဟာ ထေရ ပေါ့ အပါ 80 လောက် မဟာ ထေရ ကြီး တွေ က မြတ် စွာ ဘုရား ကို တပါး တင်း တပါး ရင် ထ ပြီး တော့ ပြုစု လှုပ် ကြွေး ခွင့် တောင်း ရ တယ် ဒါပေမဲ့ မြတ် စွာ ဘုရား က ခွင့် မ ပြု ခဲ့ ဘူး တဲ့ အဲ့တော့ ခွင့် မ ပြု တော့ နောက် ဆုံး တော့ ရှင် အာနန္ဒာ ပဲ ကျန် တော့ တယ် ရှင် အာနန္ဒာ ကတော့ ပရိသတ် ထဲ မှာ ငြိမ်း ငြိမ်း လေး ဘာမှ ထ မ လျှောက် ဘူး ပေါ့ မလျှောက် တော့ ယဟန် တွေ ကပြော ကြ တယ် ငါ ရှင် အာနန္ဒာ ယဟန် ပရိသတ် တွေ ကတော့ ယဟန် ရှင် မြတ် တွေ အပေါင်း ကတော့ မြတ် စွာ ဘုရား ကို ပြုစု လှုပ် ကြွေး ခွင့် အရာ ကို တောင်း ဆို နေ ကြ ပြီ တင် လည်း ပဲ မြတ် စွာ ဘုရား ကို ပြုစု လှုပ် ကြွေး ခွင့် အတွက် တောင်း ဆို ပါ လို့ ယဟန် တွေ က တိုက် တွန်း ကြ တယ် ဒီ တော့ ရှင် အာနန္ဒာ ဘာ ပြော လဲ ဆို တော့ ရှင် ဘုရား တို့ တဲ့ တောင်း မှ ရ တဲ့ အရာ မျိုး ဟာ ဘယ်လို သဘော မျိုး ဖြစ် ပါ တည်း ဘုရား ရှင် ကို တော် မြတ် ကတပည့် တော် ကို မြင် တော် မမူ ဘူး တယ် လား တဲ့ တကယ်လို့ မြတ် စွာ ဘုရား နှစ် သက် သဘော ကြ တယ် ဆို လို့ ရှိ ရင် ယဟန် တို့ အာနန္ဒာ ငါ ဘုရား ကို ပြုစု လှုပ် ကြွေး ပါ စေ လို့ မင် ကြ တော် မူ ပါ လိမ့် မယ်အဲ့တော့တပည့်တော်တောင်းလို့ရတဲ့အရာမျိုးကိုတော့မလိုချင်ပါဘူးဖေဟာလို့ရှင်အာနန္ဒာကလျှောက်ထားတယ်။ရှင်အာနန္ဒာရဲ့နှလုံးသားထဲမှာလေမြတ်စွာဘုရားကိုပြုစုလှုပ်ကြွေးခြင်းလိုက်တာ။ဒါ ਈ မဲ့လို့မြတ်စွာဘုရားကလိုက်တသိနဲ့ချီးမြှင့်တာကိုပဲ तू လိုချင်တယ်။ तू ကနေပြီးတော့တောင်းဆိုမှရတာကို तू မလိုချင်ဘူး။ဒါ तू တော်ကောင်းတွေရဲ့သဘော။တဘာဝကြကြပဲလိုချင်တယ်။တောင်းမှရတယ်ဆိုတာဘုန်းကြီးတို့ကောင်းတဲ့သဘောမဟုတ်ဘူးပေါ့။အဲ့တော့ရှင်အာနန္ဒာကဒါမျိုးမိန်ကြားတော့ပြောကြားတော့မြတ်စွာဘုရားကကြားတော်မူတော့ဘလို့မိတ်နေလဲဆိုတော့ယဟန်တို့တဲ့အာနန္ဒာဟာသူများတိုက်တွန်းရမယ့်ပုဂ္ဂိုလ်မဟုတ်ပါဘူးသူ့အလိုလိုအလိုက်တက်သည့်နဲ့ငါဘုရားကိုပြုစုလုပ်ကြွေးပါလိမ့်မယ်ဆိုပြီးတော့မြတ်စွာဘုရားကအရေးအမြတ်မိန်ကြားလိုက်တယ်အဲ့ဒီမှာမြတ်စွာဘုရားကမိန်ကြားလိုက်တဲ့အခါရှင်အာနန္ဒာကဝမ်းမြောက်ဝမ်းသာနဲ့မြတ်စွာဘုရားကိုရှောက်တော်မှာပေါ့အဲ့တော့ယဟန်တွေကမြတ်စွာဘုရားမိန်ကြားတော့ဘလို့ဆက်ပြီးတော့မိန်နေလဲဆိုတော့ငါရှင်အာနန္ဒာထလိုက်ပါငါရှင်အာနန္ဒာထပြီးတော့မြတ်စွာဘုရားကိုရှောက်ပါတဲ့အဲ့တော့ထပြီးတော့မြတ်စွာဘုရားကိုပြုစုလုပ်ကြွေးခွင့်ယာထုကိုတောင်းလိုက်ပါလို့ဝိုင်းပြီးတော့တိုက်တွန်းတော့မှအရှင်အာနန္ဒာကမြတ်စွာဘုရားလည်းပဲအရေးအမြတ်မိန်တယ်။နောက်ပြီးတော့ယဟန်တွေကလည်းပဲတောင်းမှန်ကြတယ်ဆိုတော့အဲ့ဒီကြမ်းမှာမြတ်စွာဘုရားကိုဆုရှစ်ပါတောင်းခဲ့ပါတယ်တဲ့။အဲ့တော့အရှင်အာနန္ဒာရဲ့ဆုရှစ်မျိုးဟာသာသနာတော်မှာပယ်လေးတန်ခံလေးပါဆိုပြီးတော့ထင်ရှားခဲ့ပါတယ်။ပယ်လေးတန်ဆိုတာဘာလဲဆိုတော့အရှင်အာနန္ဒာပယ်တဲ့ဆုလေးမျိုးခံလေးပါဆိုတာဘာလဲဆိုတော့အရှင်အာနန္ဒာခံယူတဲ့လိုချင်တဲ့စုက၄မျိုးအဲ့တော့ပယ်တဲ့စုက၄မျိုးခံယူတဲ့စုက၄မျိုးဆိုတော့အရှင်အာနန္ဒာရဲ့စုက၈မျိုးဖြစ်သွားပါတယ်အဲ့တော့ဒီစု၈မျိုးကိုယနေ့အလှဒကာဒကာမများအလှဒကာမတွေပေါ်အထူးသဖြင့်မိမိတို့ရဲ့နှလုံးသားထဲမှာရှင်အာနန္ဒာရဲ့စိတ်တက်လေးတွေမိမိတို့ရဲ့နှလုံးသားထဲမှာအချင်းချင်းနင်နာခံလို့တဲ့အာလောဘသဘောတရားလေးတွေအချင်းချင်းငြင်းညာချင်းအချင်းချင်းကူညီဖေးမှချင်းဆိုတဲ့အာသောတာရေတောင်းမြစ်ကလေးတွေရှင်သန်စေခြင်းလို့ယထာဘုဒ္ဓကြကြအရှိကိုရှိတိုင်း
Mien zwa nai ne, amman gu amman dai, mien zwa nai ne, amoha jitao miti, xin tan ang lu po niya, du su xin miu gu po niya, sele biro, xin len biro, ho jia bie me bo. Erong, xin anna da, xie u zwa, bè li ren, zu de dai me, du bè miu lu de, su le miu gu, dong lai de bo. Belu le zu do, mien zwa bia de, nam bè de ni ne, mien zwa bia, guro mien ya la de, ten ngang gu, ကိုယ်တော်မြတ်ရလာတဲ့မုံမြတ်တဲ့သင်္ကန်းကိုတပီတော်ကိုအာမပေးစွန့်ဘူးဆိုရင်နံပါတ်နှစ်မြတ်စွာဘုရားကိုယ်တော်မြတ်ရရှိလာတဲ့မုံမြတ်တဲ့ဆွမ်းပေါ်စဉ်လေးကိုတပီတော်ကိုမစွန့်ဘူးဆိုရင်နံပါတ်သုံးမြတ်စွာဘုရားတပီတော်ကိုကနာကုတိတိုက်တရိုက်ထဲမှာအတူနေခွင့်မပေးဘူးဆိုရင်နံပါတ်လေးမြတ်စွာဘုရားကိုပင့်ပိတ်တဲ့နေရာတိုင်းမှာတပီတော်ကိုခေါ်ယူမသွားဘူးဆိုရင်တဲ့တပီတော်မြတ
ောင်းတဲ့စုကြည့်နော်သူ့ကိုတဲ့မြတ်စွာဘုရားကရလာတဲ့မုံမြတ်တဲ့ကောင်းပြီဆိုတဲ့သင်္ကန်းဒီမစွန့်ရင်စွန့်နေမစွန့်ရင်ကနာကုတိတိုက်တစ်ခုထဲမှာအတူနေခွင့်မပေးရင်မြတ်စွာဘုရားကိုဒကာဒကာမတွေကပင့်ပိတ်တဲ့အခါပင့်ပိတ်တဲ့နေရာတိုင်းကိုခေါ်မသွားဘူးဆိုရင်တဲ့ဒီလေးပါးကိုမြတ်စွာဘုရားတပည့်တော်ကိုခွင့်ပြုမယ်ဆိုလို့ရှိရင်သူ့အနေနဲ့လှုပ်ကြွေးပြရစီပြုစုလှုပ်ကြွေးခွင့်ပြုစီခြင်းပါတယ်လို့လျှောက်ထားသွားခဲ့ပါတယ်အဲ့တော့ရှင်အာနန္ဒာရဲ့စိတ်တက်ဘလောက်မြင့်မြတ်တယ်လဲဒါလေးကိုဘုန်းကြီးကအာလုံးသိသွားအောင်ကြပြာလေးစီထားတဲ့ကဲအာလုံးလက်အုပ်ချီလိုက်လိုက်ဆိုလိုက်မွန်မြတ်သင်္ကန်းမွန်မြတ်စွမ်းရှင်ညွန်မပေးမစွန့်တော်မွန်မြတ်သင်္ကန်းမောမြတ်စွမ်းရှင်ညွန်မပေးမစွန့်တော်မြတ်ဖရာနှင့်တူနေကွင်နိုင်ခြင်းမပြုခဲ့ပါတော်မြတ်ဖရာနှင့်တူနေကွင်နိုင်ခြင်းမပြုခဲ့ပါတော်မြတ်ဖရာသာထိမ်မှန်ရာမပါနေခွင့်ရှိခဲ့သောမြတ်ဖရာသာထိမ်မှန်ရာမပါနေခွင့်ရှိခဲ့သောအဲ့တော့စုလေးမျိုးဟာမွန်မြတ်တဲ့သင်္ကန်းမွန်မြတ်တဲ့စွမ်းကိုရလိုက်ရင်သူ့ကိုမစွန့်ပါနဲ့တဲ့ကန္နာကုတိတိုက်တစ်ခုထဲမှာလည်းအတူနေခွင့်မပေးပါနဲ့တဲ့မြတ်စွာဘုရားကိုတက္ကရာမရိယဖိတ်မှန်းတဲ့နေရာတိုင်းကိုသူ့ကိုမခေါ်ပါနဲ့တဲ့ဒီလေးချက်ကိုခွင့်ပြုပါတဲ့ကဲလိုက်ဆိုလိုက်လှုပ်ကြွေးပါမည်ဝန်ခံသည်အရှိကြီးကဲ့နော်လှုပ်ကြွေးပါမည်ဝန်ခံသည်အရှိကြီးကဲ့နော်ပေစုလေးတန်းရှင်အာနံခွင့်ပန်တောင်းခဲ့သောပေစုလေးတန်းရှင်အာနံခွင့်ပန်တောင်းခဲ့သောကဲရှင်အာနန္ဒာရဲ့စိတ်ထားလေးဘလောက်မြင့်တယ်လေကြည့်ပေါ့အဲ့တော့မြတ်စွာဘုရားကမေးတယ်အာနန္ဒာတဲ့ဒီလိုပေစုလေးပါးကိုတောင်းတဲ့နေရာမှာဘလို့အကျိုးပြစ်တည်မြင်ပါတည်းလို့မြတ်စွာဘုရားကမိန့်ကြားတော်မူတော့ရှင်အာနန္ဒာကရှင်းပြပါတယ်မှန်လားပါဗျာတဲ့တပည့်တော်ဟာဒီအခွင့်အရေးတွေကိုယူပြီးတော့မြတ်စွာဘုရားကိုပြည့်စုံလှုပ်ကြွေးမယ်ဆိုရင်တပည့်တော်ကပြောစရာတွေဖြစ်လာပါလိမ့်မယ်တဲ့ဘလို့လဲဆိုတော့အာနန္ဒာကမြတ်စွာဘုရားရတဲ့သင်္ကန်းကောင်းကောင်းကိုဝိုးယုံရတယ်အရှင်အာနန္ဒာကမြတ်စွာဘုရားရလာတဲ့စွမ်းကောင်းကောင်းတွေကိုစားရတယ်အရှင်အာနန္ဒာကမြတ်စွာဘုရားနဲ့အတူအင်မတန်ကောင်းတဲ့ကန္နာကုတိကျောင်းကြီးတွေကိုအတူနေခွင့်ရတယ်။နောက်ပြီးတော့မြတ်စွာဘုရားကိုဖိတ်တဲ့နေရာတိုင်းကိုအရှင်အာနန္ဒာလိုက်ပါခွင့်ရတယ်။ဒီလိုအခွင့်အရေးတွေရနေတဲ့အတွက်အရှင်အာနန္ဒာကလှုပ်ကြွေးနေတာပါ။အဲ့တော့ဒီလိုအခွင့်အရေးတွေရနေတဲ့အတွက်ပြုစုလှုပ်ကြွေးနေတဲ့အရှင်အာနန္ဒာအတွက်ဒီခွင့်လေးတွေရနေလို့ပြုစုလှုပ်ကြွေးနေတဲ့အရှင်အာနန္ဒာအတွက်ဘာများဝန်လေးမှာလဲ။ငါတို့လည်းပဲရရင်လှုပ်ချင်တာပေါ့ဒီလိုသဘောမျိုးနဲ့ပြောကြပါလိမ့်မယ်တဲ့ဒီအပြစ်တွေကိုမြင်လို့ဖရာတပည့်တော်အနေနဲ့ဒီစုလေးမျိုးကိုပယ်ခြင်းဖြစ်ပါတယ်မြတ်စွာဘုရားလို့လျှောက်ထားသွားပါတယ်အဲ့တော့ရှင်အာနန္ဒာရဲ့စိတ်တည်းသေချာကြည့်လိုက်နော်သူများတွေမတ်မတ်မောမောလိုခြင်းနဲ့အရာတွေကြည့်နော်
မြတ်စွာဘုရားရလာတဲ့ဆွမ်းမြတ်စွာဘုရားရလာတဲ့သင်္ကန်းမြတ်စွာဘုရားနေတဲ့ကြောင်းဘယ်လောက်များကောင်းမလဲဒီလိုနေရာတွေမှာနေခွင့်မပေးဘူးဒီလိုရာတွေကိုသူ့ကိုမစွန့်မှဘူးဆိုရင်ပြုစုခြင်းမှာတယ်တဲ့အဲ့တော့မြတ်စွာဘုရားဆိုလို့ရှိရင်တထေတွေတချွေတွေရှင်ပြင်းတွေကပင့်ဖိတ်ကြမှာပဲဒီလိုနေရာတွေကိုမြတ်စွာဘုရားတတ်တတ်ပင့်ဖိတ်တဲ့နေရာကိုသူ့ကိုခေါ်မသွားဘူးဆိုရင်သူပြုစုခ
ချီတွေနဲ့ပံ့ပိုးတယ်တချို့ကလည်းနိုင်ငံတော်ချီးမင်းနဲ့ဘွယ်လိုချင်လို့နိုင်ငံတော်ထံကနေပြီးတော့ဘာခွင့်ရေးတွေလိုချင်လို့ဒီလိုလုပ်ကြတာများတယ်ခုရှင်အာနန္ဒာကပေးမဲ့ခွင့်ရေးတွေကိုမရပါရစေနဲ့တဲ့သူများတွေကသူ့ပေါ်မှာမှန်မှန်ကန်ကန်စေတနာနဲ့လုပ်ပါလေအပြစ်တွေပြောကြလိမ့်မယ်အပြစ်တွေပြောလာလို့ရှိရင်သူတစ်ပါးတွေမှာအကုသို့အပြစ်တွေဖြစ်သွားပါမယ်တဲ့ဒါကြောင့်ဒီခွင့်ရေးတွေသူမရလို့ရှိရင်ပြုစုလုပ်ကြွေးကြပါတယ်တဲ့ကဲရှင်အာနန္ဒာရဲ့အလောဘသဘောအလောဘရေတောင်းမြင့်စွန့်လွတ်နင့်နာခံတဲ့သဘောဘလောက်များကြက်တည်ရှိလဲဘလောက်များကြည်ညိုအားကြားစရာကောင်းလဲအရှင်အာနန္ဒာရဲ့သူ့ကိုပြပြောမဲ့လူတွေအကုသို့မဖြစ်စေခြင်းတဲ့သဘောအဲ့တော့ရှင်အာနန္ဒာရဲ့ငဲ့ညာတဲ့သဘောကုညီရိုင်းပင်းတဲ့သဘောဘလောက်များကရုဏာသဘောတွေအဒေါသရေတောင်းမြစ်တွေဘလောက်များရှင်သန်နေတယ်ရှင်အာနန္ဒာနှလုံးသားထဲမှာအဲ့တော့အမှန်တိုင်းမြင်တယ်ဒီပစ္စည်းဆိုတာရှင်အာနန္ဒာမမောစရာမဟုတ်ဘူးမေတ္တာတရားကသာဒီကဆိုရှင်အာနန္ဒာမြင်မှာပဲအဲ့တော့ရှင်အာနန္ဒာရဲ့အမှန်ကိုမြင်တဲ့အမောဟရေတောင်းမြစ်တွေဘလောက်ကြည်ညိုစရာကောင်းလဲအဲ့တော့ရှင်အာနန္ဒာရဲ့နှလုံးသားထဲမှာအလောဘအနစ်နာခံတဲ့သဘောအဒေါသကူညီဖေးမာတဲ့သဘောငဲ့ညာတဲ့သဘောအမောဟအမှန်တိုင်းမြင်တဲ့သဘောဒီရေတောင်းမြစ်တွေရှင်သန်လာတော့ရှင်အာနန္ဒာရဲ့နှလုံးသားထဲမှာအသီးပွင့်နေရကောင်းလိုက်တာနောက်ဆုံးနိဗ္ဗာန်ချမ်းသာအထိခံစားသွားခဲ့ပါတယ်အဲ့တော့ဘုန်းကြီးတို့ယနေ့ခေတ်လူတွေကရှင်အာနန္ဒာနဲ့ဆန့်ကျင်ပဲဖြစ်တယ်လေအရာရာမနစ်နာမခံမှုငါကပဲပိုလိုခြင်းနဲ့ဒါမျိုးပေါ့နော်အရာရာမဘုန်းကြီးတို့ငဲ့ညာမှုမရှိဘူးကိုယ်ဟာပဲပိုပြီးတော့နေရာကောင်းလိုခြင်းနဲ့တခါတရံကိုယ်ဟာပဲကူညီဖေးမဖို့မလိုဘူးကိုယ်ပေါ်မှာကူညီမဖေးမရင်အပြစ်တွေတင်ကြတယ်ဒီလိုပြစ်တင်တာကောင်းတယ်မကောင်းဘူးဆိုတာအမှန်တိုင်းမမြင်ကြတော့ခုခေတ်မှာလောဘဒေါသမောဟဆိုတဲ့ရေတောင်းမြစ်တွေရှင်သန်တော့ဘုန်းကြီးတို့အစိတ်သီးတွေသီးပြီးတော့သူများလည်းပဲပူလောင်တာပဲအစိတ်သီးကိုစားပြီးတော့သေးရင်လည်းပဲသေးမယ်မသေးရင်လည်းပဲစိတ်ထဲမှာတထင်းထင်းနဲ့ဒုက္ခရောက်မှာကိုကြောက်နေကြရမှာပဲအဲ့တော့ရှင်အာနန္ဒာတို့ရဲ့တန်တယ်မှာတော့ကောင်းမြတ်တဲ့ရေတောင်းမြစ်တွေရှင်သန်တော့ခုချိန်ရှင်အာနန္ဒာတို့ဘယ်ရောက်သွားပြီလဲနိဗ္ဗာန်ချမ်းသာကိုခံစားသွားပြီတဲ့လောဘဒေါသမောဟတွေနဲ့ပြည့်နေတဲ့ဘုန်းကြီးတို့ပုထုဇဉ်တွေတော့တန်တရာထဲမှာတဝဲလှယ်လှယ်နဲ့ဒါကြောင့်ဒီလိုရေတောင်းမြစ်ကောင်းတာလေးတွေကိုဘုန်းကြီးကတက်ကူးစေခြင်းလို့ဒီတရားကိုဟောပေးတာပေါ့အဲ့တော့ရှင်အာနန္ဒာဘယ်တဲ့စု၄ပါးကိုတောင်းသွားပြီနောက်ရှင်အာနန္ဒာကသူလိုချင်တဲ့စု၄ပါးကိုဆက်တောင်းတယ်ဒါကိုဘုန်းကြီးတို့သာသနာတော်မှာခံ၄ပါးလို့နာမည်ကြီးခဲ့ပါတယ်အဲ့တော့ရှင်အနန္ဒာခံယူတဲ့စု၄ပါးဗာလဲဆိုတော့နံပါတ်၁ကမြတ်စွာဘုရားတဲ့မြတ်စွာဘုရားကိုဖူးမြင်ခွင့်မရတဲ့ဒကာရမတွေကတပည့်တော်ကိုဆွန်ကားစေပါလိမ့်မြတ်စွာဘုရားနဲ့တူပင့်ပါလိမ့်မယ်အဲ့ဒီတော့တပည့်တော်အနေနဲ့လက်ခံရပါလိမ့်မယ်တပည့်တော်လက်ခံထားတဲ့နေရာတွေကိုမြတ်စွာဘုရားနံပါတ်၁အနေနဲ့လိုက်ပါကြွပေးမယ်ဆိုရင်တဲ့နံပါတ်၂ရဝေးကဘုရားပူတွေကရောက်လာတဲ့အခါရဝေးရရောက်လာတဲ့ဘုရားဖူးပြိတ္တကိုရောက်ရောက်ချင်းမြတ်စွာဘုရားကိုဖူးတွေ့စေခွင့်ရမယ်ဆိုရင်နံပါတ်3တပည့်တော်ရဲ့နှလုံးသားထဲမှာဓမ္မနဲ့ဆက်ပြီးတော့တရားနဲ့ဆက်ပြီးတော့ယုံမတန်တရားဖြစ်တဲ့အခါဖြစ်ဖြစ်ချင်းမြတ်စွာဘုရားကိုစီကပ်ခွင့်မေးမြန်းခွင့်ရမယ်ဆိုရင်နံပါတ်4မြတ်စွာဘုရားတပည့်တော်ရဲ့မျက်ကွယ်မှာဟောခဲ့တဲ့တရားတွေကိုပြန်ပြီးတော့ကြွလာတဲ့အခါတပည့်တော်ကိုပြန်လည်ဟောကြားမယ်ဆိုရင်တပည့်တော်မြတ်စွာဘုရားကိုပြုစုလုပ်ကြွေးပါမယ်ပြုစုလို့ကြွေးခွင့်ပြုပါဖေဟာတဲ့ဒီစုလေးမျိုးကိုတော့ရှင်အာနန္ဒာကရယူလိုပါတယ်တဲ့ဒီစုလေးမျိုးကိုမြတ်စွာဘုရားကပေးမယ်ဆိုရင်သူ့အနေနဲ့လှုပ်ကြွေးခြင်းပါတယ်တဲ့ကဲစုလေးမျိုးကိုအလုံးလိုက်ဆိုကြည့်လက်ခံငယ်ညာနေရများမြတ်ဖေဟာကြွစီခြင်းပါသည်လက်ခံငယ်ညာနေရများမြေဖျားကြွစီခြင်းမာသည်အဲ့တော့ तू ကလက်ခံထားတဲ့နေရာကိုမြတ်စွာဘုရားအနေနဲ့ချီးမြှောက်တော့အပြင်ကြွပေးစီခြင်းမာတယ်တဲ့နံပါတ်1လိုက်စို့ရေဝေးလာပြန်ဖူးမြင်ရန်အမှန်ခွင့်ပြုစီခြင်းသည်ရေဝေးလာပြန်ဖူးမြင်ရန်
อมันควญปิ่วเสียจินติเอ้อเยเวยะลาเดต้ายตะบากะลาเดพะยาผู้ฤกูเตยอกๆชินเอริปริตตะกูเมสวาพะยาผู้ทุ่ยเสียกวนชาบเสียจินมาเดเตดาวควญปิ่วเมสวยินดาตุกะตั่วมะปาอูเนาะเกนัมเบตตงไลซูโยมมาภิสสะทุกขณะมุจฉะเมกวนยะโลติ โยมมาภิสสะทุกขณะมุจฉะเมกวนยะโลติเตยารอเนี่ยเสร็จပြီးတော့သူ့မှာတန်တရားများဖြစ်လို့ရှိရင်ဖြစ်ရင်ဖြစ်ချင်းမြတ်စွာဘုရားကစီကပ်ခွင့်မေးမြန်းခွင့်ပေးပါတဲ့ဒီလိုပေးလို့ရှိရင်လှုပ်ကြွေးခြင်းပါတယ်တဲ့ကေနံပါတ်၄လိုက်ဆိုမြက်ွယ်ဟောညာတရားများမမပြန်ဟောစေခြင်းသည် မြတ်ွယ်ဟောညာတရားများမမပြန်ဟောစေခြင်းသည်တပည့်တော်ရဲ့မြက်ွယ်မှာဟောခဲ့တဲ့တရားတွေရှိပါတယ်တဲ့အဲ့ဒီတရားတော်တွေကိုတပည့်တော်ထံပြန်ရောက်လို့ရှိရင်တပည့်တော်ကိုသီးသန့်တရားပြန်ဟောပေးပါတဲ့ဒီလိုဟောလို့ရှိရင်တပည့်တော်အနေနဲ့ပြုစုလှုပ်ကြွေးခြင်းပါတယ်ပြုစုလှုပ်ကြွေးခွင့်ပြုပါဖျားလို့ရှင်အာနန္ဒာကရှောက်တယ်ကဲဆက်ဆိုတဏ္ဏငေညာ ခွင့်ပြုပါမန်စွာလှုပ်ကြွေးလိုပါသည်တဏ္ဏငေညာခွင့်ပြုပါမန်စွာလှုပ်ကြွေးလိုပါသည်ခန်းစုလေးတံရှင်အာနံခွင့်ပန်တောင်းခဲ့သည်ခန်းစုလေးတံရှင်အာနံ ခွင့်ပန်တောင်းခဲ့သည်ကဲဒီလေးမျိုးကိုရှင်အာနန္ဒကသူ့ကိုပေးသနာတော်မူပါတဲ့အဲ့တော့မြတ်စွာဘုရားကအာနန္ဒတဲ့ဒီလိုခံစုလေးမျိုးကိုတောင်းတဲ့နေရာမှာသင်ကဘလို့အကျိုးအာနိသင်တွေကိုမြင်လို့လေလို့မြတ်စွာဘုရားကမေးတော့မြတ်စွာဘုရားတဲ့တချို့သောပုဂ္ဂိုလ်တွေကမြတ်စွာဘုရားနဲ့တွေ့ခွင့်မရကြပါဘူးအဲ့တော့တပည့်တော်ထံလာပြီးတော့မြတ်စွာဘုရားနဲ့အတူမနက်ဖန်ဆုံးဖို့ပေးကြွပါလို့တပည့်တော်
ှင်နောက်တစ်ချက်ကရေဝေးရလာတဲ့ဖျားဘူးတွေဟာပင်မကြီးစွာနဲ့အဝေးကနေလာကြရတာဒီပရိသတ်တွေကိုမြတ်စွာဘုရားထံချက်ချင်းဖူးမြင့်စေခွင့်မရဘူးလို့ဆိုလို့ရှိရင်တပည့်တော်နှလုံးသားမှာဖြစ်နေတဲ့ယုံမတန်တရားတွေကိုချက်ချင်းမြတ်စွာဘုရားထံစီးကပ်ခွင့်မေးမြန်းခွင့်မရဘူးဆိုရင်တပည့်တော်ပြောเสียခံနေရတယ်ရှိပါတယ်မြတ်စွာဘုရားတဲ့မြတ်စွာဘုရားကလည်းပြောကြပါလိမ့်မယ်တပည့်တော်ကလည်းအပြစ်ပြောကြပါလိမ့်မယ်ဘယ်လိုလဲဆိုတော့အာနန္ဒာကမြတ်စွာဘုရားကိုဘာဖြစ်လို့များလှုပ်ကြွေးနေရတာလဲမြတ်စွာဘုရားကလည်းပဲရှင်အာနန္ဒာအပေါ်မှာဒီအခွင့်အရေးလေးဒီချင်းမြောက်မှုလေးကိုမပြုဘူးလားဆိုပြီးတော့မြတ်စွာဘုရားကလည်းကဲ့ရဲ့ပြစ်တင်ကြပါလိမ့်မယ်တပည့်တော်ကလည်းကဲ့ရဲ့ပြစ်တင်ကြပါလိမ့်မယ်အဲ့တော့ရှင်အာနန္ဒာဘာဖြစ်လို့များမြတ်စွာဘုရားကိုလှုပ်ကြွေးနေတာလဲဘာအကျိုးမြတ်များရလို့လဲမြတ်စွာဘုရားကလည်းပဲရေဝေရခေဖျားဘူးတွေကိုချက်ချင်းဖူးတွေးခွင့်ဒါတော့ကလေးတောင်မပေးနိုင်ဘူးလားရှင်အာနန္ဒာလက်ခံထားတဲ့နေရာတွေကိုမြတ်စွာဘုရားကဒါတော့ကလေးသီးခံပြီးတော့တောင်မကြွနိုင်ဘူးလားအရှင်အာနန္ဒာယုံမတန်တရားဖြစ်လို့ရှင်ချက်ချင်းမေးမြန်းခွင့်ဒါလေးတောင်မြတ်စွာဘုရားကခွင့်မပြုနိုင်ဘူးလားဆိုပြီးတော့မြတ်စွာဘုရားကိုအပြစ်တင်ကြပါလိမ့်မယ်သူ့ဘော်မှာလည်းပဲအပြစ်တင်ကြပါလိမ့်မယ်တဲ့ဘုန်းကြီးတို့အပြစ်တင်လို့ရှိရင်ပြစ်တင်တဲ့ယဟန်းနေလူတွေမှာအသိပြီးတော့မြတ်စွာဘုရားဘောအပြစ်တင်လည်းပဲပြစ်တင်ရကြီးကုန်မယ်အကုသိုလ်တွေဖြစ်ကုန်မယ်သူ့ဘုံမှာလည်းပဲပြစ်တင်ရလိမ့်မယ်တဲ့ဒီတော့မြတ်စွာဘုရားဘုံမှာအပြစ်မြင်ရင်သူ့ဘုံမှာပြစ်မြင်ရင်အာလုံတို့ယဟန်ရှင်လူတွေမှာအကုသိုလ်တွေများပြီးတော့အပယ်လေးပါးတိရောက်သွားနိုင်ပါတယ်။ဒါကြောင့်မြတ်စွာဘုရားတဲ့ဒီအကျိုးကိုမျှော်ကိုးပြီးတော့တပည့်တော်အနေနဲ့တပည့်တော်လက်ခံထားတဲ့နေရာကိုမြတ်စွာဘုရားကြွစီခြင်းပါတယ်။ယဝေးရလာတဲ့ဘုရားဖူးတွေလည်းပဲဘုရားဖူးရှင်တဲ့ဆန္ဒပြေပြောက်သွားအောင်ရောက်လာတဲ့ခဏမှာမြတ်စွာဘုရားကိုဖူးတွင့်စေခွင့်ရစီခြင်းပါတယ်။တပည့်တော်နှလုံးသားထဲမှာတရားနဲ့ဆက်ပြီးတန်တရားဖြစ်လို့ရှင်တဲ့ချက်ချင်းမေးမြန်းခွင့်လျှောက်ထားခွင့်ရကျင်တာပါဖရာတဲ့နောက်ဆုံးချက်ကဘာလဲဆိုတော့တချို့ပုဂ္ဂိုလ်တွေယဟန်တွေကတပည့်တော်ထံလာပြီးတော့မေးကြပါလိမ့်မယ်ငါရှင်အာနန္ဒာဒီဂါထာကိုမြတ်စွာဘုရားဘယ်မှာဟောကြားခဲ့တယ်လဲဒီတုတ်တန်ဒီဇက်တော်ကိုဘယ်နေရာမှာဟောကြားခဲ့တယ်လို့မေးလို့ရှင်တပည့်တော်တကယ်လို့မြတ်စွာဘုရားကတပည့်တော်ရဲ့ क्वे ရာရက်မှာတရားဟောခဲ့တာကိုတပည့်တော်ကိုပြန်ပြီးတော့မဟောဘူးဆိုရင်တပည့်တော်ပြည့်စုံအောင်မဖြေနိုင်လပါဘူးဖျားတဲ့ဒီလိုမဖြေနိုင်တဲ့အခါမှာလည်းပဲအပြစ်တင်စရာတွေဖြစ်လာပါလိမ့်မယ်ဘယ်လိုလဲဆိုတော့ငါ
ngasih ananda, tengah dalau kelihatan mati bula. Ngasih an, nyesuap ia naukan ini biru, aje pama makwek kawabene, nyesi lamya, papi lumya, biusu luju bula ini ya dedele, dalau kelihatan mati bula, subiru. Tebidoga beniama horaba, dizago beniama horaba, piambiro, pizom, pina lucin, bidinia bali mede, tajon tebido nine, yeso piaga. Tebido ye quea mahogere de yaribu, pianjua la rechema, tebido gu, pianjose gemare, sura, di jongjongam, yeso piazu, shouto, yeso piaga, alo, sushim yulungu, lakan laipari, erinia sabido. Yeso pia, tado, nase chowne, juia sabido. แต่ดูเสียดีนั่นแสดงงานในหลวงเช่นอนันดามีสวาบยาวปิจูโลจุยตัวเกวาร์เลยเอารอพอยู่ที่นี่มาเส้นสายแม่เช่นอนันดายาสิเดกลีเนาะสวาบยาวเกเรเนนักขันลูเรอัลลอฮ์บาจีต้องมีเช่นอนันดายาในหลวงดาร์มาเช่นนั้นนี่เลยนับปีโรเช่นเช่นเงี้ยเรตบ่ปวงเจงกูอากุดูมเป็นเสียเจเนตบ่ปวงเจงกูดูข้ามยาวเสียเจเนตบ่เงี้ยมูกุญิมุตบ่อารอดาจีต้องมีลีเรเช่นอนันดายาในหลวงดาร์มาเต้ปีโรเช่นนั้นเลยวาร์เลย เออเปลือยโซยมันเนี่ยเปลือยโซยมะกางมูซาดิเพียงอาลุงเปลือยชาวทารุเปลือยเจนโตยตุมยารีอากุดูเกมเปลือยเจนโตยอากุดูพิเลยเปดิลูยะทาบูดาจ้าจ้ามีมูสุเรอามโหจีต้องมีดิเช่นอนันดายะในลงดาเรมาเช่นนั้นนี่เรอเออดีสิเดลีริวกูยะในลงดาเรมามิมิรัวไม่ดูกูบีรัวจูจายาเมอเออเช่นอนันดารุลุสิเดปันเชนียะคุเชยมันในพันเชนดาวูคันซาตัวจาบีเร โลภะเดียรีอยากกัวลูเจน่าเนนามะขันเจน่าอยากยามากัวเบอตาจีลูเจน่าตุมยากุนิชาเจน่าโลภะจีต้องมีโทธาจีต้องมีอามันได้มติดาอโมหะจีต้องมีที่โลภะโทธาโมหะจีต้องมีดิเช่นนั้นนี่เรื่องปุถุเจนียาโรผู้เจนดิตันตราเรมาโอนาตีดูคาบีดิเนลโลกันดูคาดิเนเช่นนั้นนี่เรื่องที่ยีต้องมีดิเช่นนั้นนี่รู้สุดาพุญญาตาลีกุติเสเจน่า เออเช่นอนันดาสิเดเปล่าเมียนเลยสุดาพงศ์ดูเดียวพี่เอาไหมเช่นอนันดาพอยดูตาธนารมาอิเดเรปุ่ยงาปุ่ยกูอยากเก็บอะไรกงดูงากูปนอที่กงดูงากูว่ามีสวาพยากรอะไรเช่นอนันดาวุชิมยอดมุเกระนั่นเป็นเด็กกับบาลเลสุโรอิเดเรกันเบิกเวมามาดาวกันนั้นเบิกูนั้นบ่ฮู้ดูดานั้นยารีดันอันนันโดเบิกเวียนูมามังอาพยาอิดาวกันนั้นเดบิบิโกนโดเบิกูนั้นยันดูเบิกูนั้น ดาวกันนั้นเดบิเพียงคนโตปหุดูดานั้นมีอาสวะโตเปรียดีเดมะดูดาสิจาเบกงโตปหุดูดานั้นเดียบันอาสุนีอาพิญมีอาสวะจานาเตมะบิดโตต้องพิอาบิดกับเปรียดียาสิจากงโตเบกุนันยันโตด้วยเสรีเรียนโยยันอันนั้นโตเจียนอันนั้นดีอาทิสิบาเบียอีเดนอีโตอีอันนั้นดีอาเกงอโกมีอาสงดาสงพิบาเบียอีดีโตปะกาวะตงโลกาโตดาสินโตมีอาบิอาดี อ๋อสักกองสวามมาด้วยเมียจารอมุเกบาบีดรีเราเช่นอนันดามานาจีเมสุยพอยดูเลยมีอะไรจีลูยาร์เนาะเต็มไปด้วยตุลกองเด็กคนนี้กองเนี่ยยิ่งต้องมีดีปาลาร์เอ็ดด้วยดีดีเอ็บวันนี้พอยดูลูดากองจูบูเด็ดเต็มไปหาจีต้องมีเช่นนั้นเช่นนั้นเราลูดารีเดเจนเนเลจูบูไนเนดีเนเลจูบูไนเน เอ้ยเป็นเนี่ยยี่ต้องมีเช่นนั้นเช่นนั้นแล้วลูดาอาลุงกูดูข้าเป็นไงเนี่ยเด็กกูเชื่อนันดาเนี่ยในลงดาเรามาที่ต้องมีเดียกองเงี้ยรออาลุงกูกูได้เลยเป็นในบ้านเช่นเราขันซาตัวเร่ปวงเจงกูเลยเป็นดูข้ามาเป็นกูดูรีพี่อ๋อลูดตัวเร่มีอาการจูตัดหน้ากางจูกูสองยอดตัวไหนเลยปะเออเด็กเกลือมานาจีเมสุยเช่นนั้นนั่นรู้ว่าสิจีวันเสียกองเนี่ยพอตัวได้สิเดทมาเร่อันนั้นดาดาจงมาเร่มีสวาบยากันไม่จ้าเกเร่ปะ เออเมื่อสวาบียาเย่เดบิเดเรมาพอยดูปีเด็กก็ต้องมุ่งนี่เก่งอาเย่เดมักขันอาบงเสด็จดาวน์ลีดองสุดาเช่นอันนั้นจะบาร์เบ่เบี้ยส่งยาสีดมูบาร์เย่เมื่อสวาบียาเด้งอาเดมักขันอาบงเสด็จดาวน์นัทท้องเต็งยูเกเร่เช่นดาริบูดาซาเร่เจฮันอริเด้งอาเดมักขันอาบงนัทท้องเต็งยูเกเร่เออปีเด็กก็ต้องมุ่งเดมักขันอาบงเสด็จดาวน์ลีดองสุดาเช่นอันนั้นจะเนลงดาร์เรมาปีวันนี้เกเร่ เออเช่นอันนั้นบาจีเวเจนเนตินยูราเลสุโรเตียบันดาจูนีเนตินาเรในบันยาปูมโหบุเช่นอันนั้นดีบัวมาในบันยามอบิวเมปารามิเชนสุรามีสวาบยากะเมนจากเกเรเออเช่นอันนั้นดาซาบิเดนาลลาบาลูเจนลูมโหบุนัมเมจีเจนลูมโหบุอบูโจคันเจนลูมโหบุดีดันมีสวาบยาเยเดมักขันาเตียรีเปียวเปียมาสูรูเรตินยูเกระพอยดูเตียบันดาจูสุรา
Xin bình ní yếp bàn nào thay nè bố gù tìa hòa Đi bàn nào thì gù rành tông bộ mà hò vù Tàn yếp bì bó la yên tông bộ Em nhá bì tù ở chú tùa Nán đồ ở tùa tông bì bố Sư rù sông sông nì yà ra Xin anna nà sà bì đi bì tì gà tông bộ mù Tên yu gà đế sù ra lê bè Đi tì hà rì bèo kìa mà sù lù Rò bà thà mát tàng ngài nà bùi mà Xin anna nà rù bà huyền nè tùa Chà nè tì tà tà rù yì xì tòa rè Tàng ngài nà tiên gà jà rè Chà nè tà gà rà mà rì Tà yà nà yu quen yà rè Tà yà xì mà quen yà rè Kudu akudu kwe cha di kwen yà rè Xin anna nà yè jì zù rì Xin anna nà gà pò yì tù Dì bì hà dì dì rè kà tù sà tông bù mò bù A lò tà tò wà rì lù dà rì Kong jù bì bù sà tông bù dù Dì bì hà dì dì bì hà rà Mì tì hà pò yì tù yì wù tù tà phù dù mò bù A lò tà tò wà rì jù xì bù dù Mì tì hà sì xìn bì hà rà Nò à mà lè bè nò yì wù Tù bì rè kà mà Tu vật vật mà hô vụ, á lông tất vả rì, á hà rạp sếp vụ bê hát lù vệ, xin anna đà sà bê tên nghe rà, á lông tà tà nà rô yì xê vụ, đà gà rà gà mà rì, á tì nhàng bùa vụ, tà tà nà rô mì bì rô mà phô nè bàn giá vụ, á bê rà gà rì, bê phô nè bàn chàng tà khăn giá vụ, á mìa chú đùa tên nghe rà, á xin anna đà yà sì tè, bà lâu gong lại tà lê, bò yì đù khu kè mà dù lù xin, sà tên nè giá rà, cô đùa tên nè giá rà vệ. Đi lù sà tên nè nè bàn tì nhàng mò bìu mà cô chú rì gì vệ Samuwe ong lo shien buzo khanya tiri Dha dao ma kukhe ma sambatin chen ya ro Shien anandaro aro kujo dwe lokhe ra moho phu re Tai chi nyo ziha kao ne Shien anandaro ye sikte po Dha ga poho tu da ya ma miya song po go re Nao du diya ba le so ro Tadi mandana longe do tadi shija be gong do Tadi mandana miya swa peya de ya ro go Mami piya ong ma ta ta nain do Tadi shija be gong do beku na yan do duen ne Hello, tất đi xí để thêm mà lại về. Xin anh ta miết sâu mà để, bởi vì xin anh ta chỉ đu đu về thà ro. Để cho anh ta đi lại về đi đâu đang ngủ nà để, xin anh ta lại nà để. Tại vì xin anh ta cả, tuy là bảo vật sáu lô mà mê ông tất đi xí để thêm mà ro. Đa số này để cho anh ta đi ro, đến yêu bi này cả, nào đến nơi chơi, mê chơi mê toa mà bỏ. Bởi vì trong đó này có đồng mà, xe đang trong đó này có chi lại bỏ. Đu đu đến này, đu đu xa đi ra này để. Đại mẹ tiêu đô cháu nà gà tà lạ nà lạ cháy mê tòa rè. Tiêu đô cháu nà gà xe nè cháy đông mà mê chèm mà mê rà. Ả rà tà tì gong lù bò. Xin anà đà lạ tì đại mẹ mẹ sò phía yà tì yà rò rì gù. Tên yù rè nè yà mà tà rè nè yà mà tà tì tì yà tì gong nè rè. Ả lùng mẹ sò phía hò rè tì yà rì gù. Ít tì mẹ yùi bò nò. Ả lùng bò bè khà rà rì gù. Mà tà nè nè tà tì xì bà rè rè. Kè bà lòng mà nà chì chèn xì yà gong lè. Khu kè mà bò rì gì rì rì yà rà nè. Nhau dọa nhau dọa này phía này Xin anh đã đưa ra xây thả Đã lâu chí gồm tình hình này Chí má thì bị mẹ tế bí đồ Nhân nô xìa con Chí nhô xìa con Để xây thả bằng xìa má đấy Đã lý đi của phong nhạc Đu dư của biểu bạc là Đã gá Ý thật ra quay đu đi à bùa bộ Đã đi à bùa à bà lê sửa Gà đi mạng đà nâng Gà đi mạng đà nâng Lông kê tô nhạc bình nhạc Sì gồm tô Gà đi mạng đà nâng Nhạc xoá bì à hô đô mùa tì à đà nhạc Lông xông tô bốc đô gù tì nà yên tô Lông kê tô nhạc bình nhạc Mạng nhạc xì chạc gồm tô Xin anh nàng đà mạng nhạc lê tì gào nà vè tì Bà lâu thì mạng nhạc gào nè sửa Bà yên tù xa bì mạng mạng đàn tiền đà rà xì tì Xin anh nàng đà ụ bà mạ bì mạng đà yên lì tì Sô chá bà dù Ai mạng đà yên lì tì chì mà Chì rào mạ xuê gàng đuên mà tì Tù yên nàng lòng mạng đà yên lì tì Chì rào hô nàng đì nàng mạ xuê u tì yên Đà khá rè nè dà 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 yên lì tì bò Ai rì mạng đà dà khá yết tì đuên mà tì Chì rào mạ xuê vè nè Bà yên tù Ác khá rà tông dê nè nà lông lào bà rè gà thà dà gà thà lù khô rè Ở đâu dà gà thà u ác khá rà tông dê nà lông bà rè bò Ở đi lù gà thà vòng tà tàu ngà rong lào bù Chì rào nì à mạ xuê vè nè dà khá rè mạ tè yê bì tù tè nà yên mà rè Ở lào thì mạ nhàng gong nè Nào bì tù mạ nhàng à Bò yên tù tè yà nà rè xù yên tà chù à Đè bè lì bè tì rè lông dì bà xì mạ bì ô tà bù Chì anà nà rò Mà lê bè mạ mì rè lông dì bà xì lê bè bè bì rò bì ô nà yên mà rè Để cho yên này à chóng yà rò tì rè Mẹ xoá bìa hò rè đánh lông dì bà xì tù ông mạ bì ô nà yên À chì anà nà gà tà bò đì bè lê bè tì rè Nào bì rò mẹ xoá bìa hò rè đánh bò bà ạ khà rà rì rè Đà lông mạ chèm mạ mì rè Để đà lâu thì mạ nhàng gong gè rè Chì anà nà bà Dì nì à mạ lê bè Ê đà bò yà gè bà rè Nào sà đâu thà bà lê sửa Đì đì mạng đà rè Vì rì à chì mạ rè thè mạ lê Đà dô nè À rò bà lô lê sửa Đì đì mạng đà nè lông gè nô Vì rì à chì chà gong tô Đì đì mạng đà nè Mẹ xoá bìa đì à gù tên yù chèn Yù an chèn Mà đà sòng yù thà chèn Mẹ xoá bìa Vù chì vù ngè bìu dù chèn tù nè Lông gè nô Vì rì à chì chà gong tô Xin anà đà yà Vì rì à Mà chì lạy nô Xin anà đà Mẹ xoá bìa bò mạo
อุปัฏฐากานะมัสสวาพยาหลุจุยปิสุกုံโตเด้นัมเบอร์5นี่เนี่ยแหละเวปิสุหลุจุยได้อะหันนี่แท้มาရှင်อานันดาอะตาซုံးเนี่ยอะရှင်อานันดาบลุปิสุตะเลยสรุปกะเลหลุปิสุดาตะกาภิญโนอะရှင်อานันดาเมสสวาพยาเนี่ยยวยรูเวพွားเป็ดโตเวเมสสวาพยากูงาเซ6เนี่ยยောက်ปิสรุปอะရှင်อานันดาเนี่ยงาเซ6เนี่ยยောက်ปิเวดังนั้นลุเมสสวาพยากูเมนะตะยีกัตตาสติภิญหลุไปเด้เตบุรีบาริกัตเด้กูยินลีหลุเวปิสุหลุจุยเก้บาเด้ နောက်ပြီးတော့ဘာလဲဆိုတော့မြတ်စွာဘုရားအတွက်တပည့်စီလဲပေးတယ်မြတ်စွာဘုရားရေချိုးတော်မူတဲ့အခါကြည်တွန်ပေးတယ်မြတ်စွာဘုရားကနှိမ့်နေပြီးတော့ပေးတယ်တဲ့ဝေယဝစ္စကိုကိုရင်လေးတစ်ပါးလို့ဆောင်ရွက်ခဲ့တယ်နော်နောက်တစ်ခါညအိတ်ချိန်ကြတော့ဘယ်လိုလဲဆိုတော့မြတ်စွာဘုရားတရင်သုံးတဲ့ကန္နာကုတီတိုက်ကိုကိုးချိန်စီမီးကိုကိုင်းပြီးတော့လှဲ့တယ်တဲ့ရှင်အနန္ဒရဲ့ဝီရိယနော်ဒါကြောင့်
ကိုယ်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 
အဲ့တော့မြတ်စွာဘုရားကိုဒီလိုပြုစုနေတဲ့ထေရကနေပြီးတော့မြတ်ရှင်အာနန္ဒပါရီလှုပ်သေးတယ်လေမြတ်စွာဘုရားထံကစာရီသင်ယူတယ်ရှင်အာနန္ဒပုဒ္ဓဆရာတဲ့ရှင်အာနန္ဒထံကဓမ္မခန္ဓာ2000လောက်သင်ယူတယ်နောက်ပြီးတော့သင်ထားတဲ့စာရီကိုမမေ့အောင်ပြန်ဆိုတယ်နောက်ပြီးတော့မမေ့အောင်မှတ်သားဆောင်ရွက်တဲ့စင်စါစင်ခြင်းနဲ့ကဲရှင်အာနန္ဒရဲ့ဝီရိယဘယ်လောက်ကြီးတယ်လေဘုန်းကြီးတို့ဆ
တချို့ဆိုရင်စီးပွားရေးလုံနေလို့ရှိရင်မိဘတောင်းဝန်လေးဟင်းနေမိဘကိုလှုပ်ကြွေးရင်စီးပွားရေးတောင်းဝန်လေးလေးဟင်းနေရှင်အနန္ဒာကတော့မြတ်စွာဘုရားကိုဒီလောက်ကြီးပြုစုလှုပ်ကြွေးတာတောင်းမှစာတင်နေမမေ့အောင်စာပြန်နေမှတ်သားဆောင်ရွက်တဲ့လေ့လာတဲ့ဒါကြောင့်မြတ်စွာဘုရားကဝီရိယကြီးမားတဲ့ထဲမှာတော့အနန္ဒာအသာဆုံးပါဆိုပြီးတော့နံပါတ်၄ A တဲ့ကိုပေးခဲ့ပါတယ်။နောက်ဥပဋ္ဌကပြုစုလှုပ်ကြွေးတဲ့ထဲမှာလည်းရှင်အနန္ဒာကမြတ်စွာဘုရားရဲ့စိတ်အလိုကြပြုစုနိုင်တဲ့ပုံကိုယ်ထဲမှာအသာဆုံးပါဆိုပြီးမြတ်စွာဘုရားကဧတရတ၅ဖွဲ့ပေးခဲ့ပါတယ်။အဲ့တော့ဒီလိုဧတရတ၅ဖွဲ့ရခဲ့တဲ့အရှင်အာနန္ဒာရဲ့စိတ်ထားဟာကြည့်လိုက်။သူများတွေလိုချင်တဲ့မြတ်စွာဘုရားတန်ကဆွမ်းကောင်းကောင်းစားရမယ်၊သင်္ကန်းကောင်းကောင်းဝတ်ရမယ်၊မြတ်စွာဘုရားနဲ့တူနေခွင့်ရမယ်၊မြတ်စွာဘုရားဖိတ်တဲ့နေရာတိုင်းရမယ်ဆိုတဲ့လူတိုင်းလူတိုင်းလိုချင်တဲ့အရာကိုတော့အရှင်အာနန္ဒာဟာလစ်လျူရှုပယ်စွန့်နိုင်တယ်တဲ့။ဒါပါလဲဆိုတော့အနစ်နာခံတဲ့ဒက်သဘောအလိုဘရေတောင်းမြက်နောက်ပြီးတော့အချင်းချင်းငေညာတဲ့သဘောနောက်ပြီးတော့ကုညီဖေးမာတဲ့သဘောအာဒောတာရေတောင်းမြစ်ဒီလိုလောက်တာမှန်ကန်တယ်လို့သိမြင်တဲ့အာမောဟရေတောင်းမြစ်တွေရှင်သန်လို့ဒီလိုကြင့်နိုင်တာတဲ့တကယ်လို့လောဘဒေါသမောဟရေတောင်းမြစ်တာရှင်သန်လို့အရာရာမှာငါတာရမယ်ငါပဲရရမယ်ဒါဝမကောင်းဘူးလို့မမြင်တဲ့မောဟဆိုတဲ့ရေတောင်းမြစ်တွေမြန်ရှိနေလို့ရှိရင်တော့ယနေ့ခေတ်လိုပဲမိသားစုချင်းချင်းလဲပူလောင်နေမတည်ဘူးသူ့ကိုအကြောင်းပြုပြီးတော့အိမ်သူအိမ်သားတွေဆင်းရဲကြမှာပဲရက်ွက်နဲ့သာသနာလဲသူ့ကိုအကြောင်းပြုပြီးတော့တိုးတက်မှာမဟုတ်ဘူးဒါကြောင့်ဘုန်းကြီးရဲ့အရှင်အာနန္ဒာရဲ့ဒီလိုနိဒာခံတဲ့စိတ်တဲ့ရေတောင်းမြေလေးတွေကုညီဖေးမခြင်းနဲ့ရိုင်းပင်းခြင်းနဲ့ညာတာတဲ့စိတ်ထားလေးတွေအမှန်တိုင်းဒါကိုကောင်းတာကိုကောင်းတယ်လို့သိတဲ့အာမောဟရေတောင်းမြေလေးတွေရှင်သန်အောင်ဘုန်းကြီးရဲ့အရှင်အာနန္ဒာကြီးစုရှိမျိုးဆိုတဲ့တရားကိုယနေ့ဓမ္မဒါနတရားလက်ဆောင်ဖြစ်တဲ့ပေးလိုက်ပါတယ်ဒါကြောင့်အလှအမာများအနေနဲ့ဒီတရားတော်ကိုနာယူပြီးတော့အရှင်အာနန္ဒာကဲ့သို့အမျိုးပါတာသာသနာမောင်နှမချင်းချင်းရဲ့ရွာပေါ်မှာငါ့ကိုအကြောင်းပြုပြီးတော့ငါ့ရဲ့ရဲ့ရွာငါ့ရဲ့သာသနာငါ့ရဲ့မိဘဆွေမျိုးတွေဘယ်လိုတိုးတက်မလဲဆိုတဲ့အနစ်နာခံခြင်းနဲ့ရေတောင်းမြစ်တွေရှင်သန်အောင်ကြိုးစားနိုင်ကြပါစေ။နောက်ပြီးတော့ငါ့ကိုအကြောင်းပြုပြီးတော့ဒုက္ခမရောက်ပါစေနဲ့ငါ့ကိုအကြောင်းပြုပြီးတော့သူတို့ဒီဒုက္ခတွေကကင်းလွတ်ပါစေဆိုတဲ့အချင်းချင်းငဲညာခြင်း၊ကူညီဖိမခြင်းဆိုတဲ့အာဒောတာရေတောင်းမြစ်တွေရှင်သန်အောင်ဆက်လက်ပြီးတော့မိမိတို့ပြုစုပျိုးထောင်စောင့်ရှောက်နိုင်ကြပါစေ။ဒီလိုစိတ်ထားတွေကနိဗ္ဗာန်ရောက်ကြောင်းတရားဖြစ်တယ်ဆိုပြီးတော့အမောဟရေတောင်းမြစ်အမှန်တိုင်းမြင်တဲ့ရေတောင်းမြစ်တွေကိုလည်းရှင်သန်အောင်ပြုစုနိုင်ကြပါစေ။ဒီလိုရေတောင်းမြစ်တွေရှင်သန်ပြီးတော့အမျိုးပါတာသာသနာကိုကောင်းကျိုးကိုပြုလုပ်ရင်းနဲ့အရှင်အာနန္ဒာကဲ့သို့ဆင်းရဲခက်တဲ့ခြုံငြိမ်းရနိဗ္ဗာန်ကိုကိုယ်စီကိုယ်ငါဒီဘဝမှာပဲမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း။